2014 ခုနှစ်ဩဂုတ်လ18ရက်16ရက်နော်ဩဂုတ်လ16ရက်နေ့ကဘာကြီးအဘိဓမ္မာဂုဏ်ထူးဆောင်သင်တန်းဝီထီပိုင်းရောက်ပါပြီဝီထီပိုင်းမှာဦးဇင်းတို့အဘိဓမ္မာ9ပိုင်းထဲမှာပေါ့လေအဘိဓမ္မာဒီည9ပိုင်းထဲမှာဝီထီပိုင်းဟာဦးဇင်းတို့အဘိဓမ္မာအတွက်အရေးကြီးဆုံးအပိုင်းလို့လည်းပြောလို့ရအောင်ဝီထီနားလည်မှအဘိဓမ္မာကိုနားလည်ပါတယ်ဝီထီကောင်းကောင်းနားလည်ရင်ရှေ့ကိုဆက်တဲ့မဲ့အဘိဓမ္မာကျမ်းတွေဥမာယမိုက်တို့ဦးဇင်းတို့ပဋ္ဌာန်းတို့ဟာဝီထီနားလည်လို့ရှိရင်လွယ်လေးနော်ယမိုက်တို့ပဋ္ဌာန်းတို့ဟာပေါ့ပဋ္ဌာန်းကျမ်းကြီးဘယ်လောက်ကျယ်ဝန်းနေပြောဝီထီတာပိုင်လို့ရှိရင်ဝီထီအစိတ်ပိုင်ပြသွားတဲ့အတွက်ကြောင့်မလို့ဝီထီပိုင်ရင်အဘိဓမ္မာပိုင်တာပဲဝီထီမပိုင်ရင်တော့အဘိဓမ္မာမနိုင်ဘူးပေါ့ဗျာနော်အဘိဓမ္မာကိုပိုင်ခြင်းနဲ့နိုင်ခြင်းနဲ့ဆိုရင်တော့ဝီထီပိုင်မှာဒါကြောင့်မလို့ဦးဇင်းတို့ဒီနေ့ဝီထီပိုင်သွားရမယ်ဗျာနော်ဝီထီပိုင်းစာမျက်နှာ160ဝီထီဆိုတဲ့စကားလုံးလေးကတော့ပါဠိစကားလုံးပေါ့လေဝီထီဆိုတာအစဉ်အတန်းလို့ပြောပါတယ်နော်အစဉ်အတန်းမှာဦးဇင်းတို့ကဘာအစဉ်အတန်းလဲဆိုရင်စိတ်တည်ရဲ့အစဉ်အတန်းပေါ့နော်mental process ခေါ်တာပေါ့နော်စိတ်တည်ရဲ့ဗာလဲအစဉ်အတန်းကိုဝီထီလို့ခေါ်တယ်ဝီထီကတော့အစဉ်အတန်းမရအဲ့မှာအဲ့ဒီဝီထီအစဉ်အတန်းကိုဘာတွေနဲ့ဦးဇင်းတို့ပြတယ်လဲဆိုလို့ရှိရင်တော့ရှေ့ပိုင်းမှာသင်ခဲ့တဲ့ဦးဇင်းတို့ဘာလဲဆိုရင်စိတ်ပိုင်းတို့စေတသိက်ပိုင်းတို့ပကိန်းပိုင်းတို့ဆိုတာကဒီဝီထီတွေချဖို့အတွက်အခြေခံအနေနဲ့ဦးဇင်းတို့ဘာလုပ်ထားလဲဆိုတော့သင်အရင်ဆုံးကြိုပြီးတော့သင်ထားဥမာဝီထီပိုင်းမှာပကိန်းပိုင်းမှာဆိုရင်ဦးဇင်းတို့ကိစ္စသင်္ကဆိုပါစို့ကိစ္စသင်္ကမှာကိစ္စဘယ်နှမျိုးရှိလဲ14မျိုးဆိုတော့ဘဝမှာအစဆုံးကိစ္စကပဋိသန္ဓေကိစ္စเนาะတတ္တဝါတွေအတွက်အစဆုံးကိစ္စကပဋိသန္ဓေကိစ္စအဆုံးကဘာကိစ္စရှိလဲသုတိကိစ္စပဋိသန္ဓေနဲ့သုတိအတွင်းမှာဦးဇင်းတို့ဖြစ်ပြနေကြတဲ့ဘာလဲဆိုတော့ဝီထီစိတ်တွေဘဝင်စိတ်တွေဒီနှမျိုးပဲရှိတာဝီထီစိတ်ဖြစ်ရင်ဖြစ်မဖြစ်ရင်ဘာလဲဘဝင်စိတ်ဖြစ်ဘဝင်စိတ်မဖြစ်ရင်ဝီထီစိတ်ဖြစ်ဒါပဲအလှည့်ပြောင်းဖြစ်နေတာပေါ့အဲ့တော့အဲ့လိုဘဝမှာဖြစ်နေတဲ့စိတ်တွေကိုမြတ်စွာဘုရားကအသေးစိတ်ဟောထားတယ်နော်မြင်မှုနဲ့ပတ်သက်တဲ့အခါဘယ်လိုစိတ်တွေအစဉ်အတိုင်းဖြစ်သွားတယ်ကြားမှုနဲ့ပတ်သက်ရင်ဘယ်လိုစိတ်တွေဗာလဲဘယ်လိုစိတ်တွေအစဉ်အတိုင်းဘယ်လိုဖြစ်သွားတယ်အဲ့လိုဖြစ်တဲ့နေရာမှာလည်းပဲနိယာမဆိုတဲ့အနေနဲ့သူစိတ်တနိယာမအတိုင်းဖြစ်သွားတာဘယ်စိတ်ပြီးဘယ်စိတ်ဖြစ်လိရှိတယ်ဘယ်စိတ်ပြီးဘယ်စိတ်ဖြစ်လိရှိတယ်ဆိုတဲ့သူနိယာမအတိုင်းဖြစ်သွားတာတဲ့နိယာမကိုကြုံလွန်ပြီးတော့ဖြစ်လို့ဗာလဲမရဘူးတဲ့သူဘယ်လိုလဲသူအစဉ်အတန်းသူ process နဲ့သူဗာလဲသူအစီအစဉ်တကျသွားပါတယ်တဲ့ကိုဖြစ်ချင်တိုင်းဖြစ်လို့လဲဗာလဲမရပါဘူးတဲ့အဲ့ဒီစိတ်တွေရဲ့သူ့တဘာဝအတိုင်းသူဖြစ်ပြနေတာကိုဦးဇင်းတို့ကဘာလို့ခေါ်လဲဆိုစိတ်တနိယာမလို့ခေါ်ပါတယ်ဗာလဲစိတ်တနိယာမလောကမှာနိယာမလို့ခေါ်တဲ့နိယာမဆိုအမြဲမှန်ကန်တဲ့เนาะအဲ့ဒါအမြဲပုံတည်ဖြစ်နေတဲ့ဥစ္စာကိုဘာလို့ခေါ်လဲဆိုတော့နိယာမเนาะအဲ့ဒီနိယာမဟာဦးဇင်းတို့ဘာလဲဒီစိတ်တအခုဝီထီစိတ်ကိုတော့ဝီထီဆိုတဲ့ mental process တွေကိုတော့ဦးဇင်းတို့ကစိတ်တနိယာမလို့ခေါ်တာပေါ့အခြားနိယာမတွေဘာရှိပါသေးသလဲဆိုလို့ရှိရင်เนาะเนาะဥတုနိယာမလို့နော်ကာမနိယာမလို့ဗီဇာနိယာမလို့
Dhamma Niyama Tororandi Nibi no poi non dei sim yavrum loro no nari Uduniyama no Uduniyama ro thabaro bya uzenoနိုင်ငံမှာတော့ဘာလဲဆိုတော့ rainy season ပေါ့เนาะအခုအချိန်ကတော့ rainy season ရယ်နောက်ပြီးတော့ဘာလဲ winter ရယ်เนาะ summer ရယ်ဆိုပြီးတော့เนาะဒါသုံးခုပဲเนาะဦးဇင်းတို့နိုင်ငံမှာတော့ဒီလောက်ပဲထင်ရှားအခြားနိုင်ငံတွေကြမှာအခြားနိုင်ငံတွေမှာတော့၄ဥတုလောက်ရှိတယ်ဘာလဲဆိုတော့ဂျပန်တို့ဘာလို့ဆိုရင်တော့ຫນွေဥရာသီကိုတတ်ထားတယ်ຫນွေဥရာသီຫນွေရာသီဆောင်းဥရာသီဆောင်းရာသီအမေသူကเนาะဒီလိုလေးဖြစ်တယ်ຫນွေဥရာသီຫນွေရာသီဆောင်းဥရာသီဆောင်းရာသီကျွန်းနိုင်ငံတွေဆိုတဲ့အခါကျတော့မိုးကတော့ခဏခဏရွာနေတာဗျာမိုးရာသီရဲ့လို့တတ်သူတို့ကเนาะဒါလည်းမရှိဘူးเนาะဒါຫນွေဥရာသီຫນွေရာသီဆောင်းဥရာသီဆောင်းရာသီစသဖြင့်သူတို့အဲ့လိုလေးဟောတန်တို့ဗာလဲအဲ့လိုသူတို့ခေါ်တာကြီးเนาะဒါရှိအဲ့ဒါဥတုနိယမှာလည်းဦးဇင်းတို့အခုကတော့ကိုယ်နိုင်ငံအနေနဲ့ပြောရင်တော့ rainy season เนาะ rainy အဲ့ဒါပြီးရင်ဘာလာမလဲ winter season summer season အဲ့ဒါကသူနိယမှာတိုင်းသူဗာလဲတွားနေတာပဲတဲ့ဒါကတော့ဗာဒါဒီနိယမှာတော့ဗာလဲဥတုနိယမှာเนาะဥတုနိယမှာဗီဇာနိယမှာကြတော့သစ်ပင်တွေရဲ့မျိုးစိအတိုင်းပေါ့เนาะအဲ့ဒါအချင်းပင်ကဗာလဲအချင်းစေးကအချင်းပင်ပေါက်မယ်အချင်းသီးတီးမယ်ဒါဗီဇာပါရဲ့เนาะအတူဗီဇာပဲအချိုပင်ကလည်းဗာလဲအချိုသီးတီးမယ်เนาะအဲ့ဒါအချိုစေးကအချိုပင်ပေါက်မှာပဲဒါတွေကလည်းသူနိယမှာပဲအဲ့ဒီနိယမှာတဲ့ဗာလဲဆိုတော့စာထဲမှာပါတာကတော့တိုင်ထောင်ပဲဆိုတဲ့ကလပဲပင်နေလာပါလေရှိတိုင်ထောင်ပဲပင်နေဟာသူကတိုင်မှာသူ့ကိုခါတဲ့ဟိုတင်းထားလိုက်ကတ်ထားလိုက်လို့ရှိရင်သူကလက်ရရစ်ပဲလှည့်ပြီးတော့ဗာလဲတိုင်အောင်တက်သွားပြောင်းပြန်လက်ဝဲရစ်တက်ပြီးပတ်သွားတယ်လို့မရှိဘူးအဲဒီဗာလဲဆိုတော့တိုင်ထောင်ပဲပင်ဆိုတယ်နော်ကလပဲပင်ခေါ်တာလားအဲ့ဒါသူကဘယ်လိုပဲသူ့ကိုတိုင်မှာကတ်ထားလက်ရရည်ပဲသူကလှည့်ပြီးတော့ဗာလဲပတ်တက်သွားတယ်လက်ဝဲပဲပြောင်းပြန်မတက်ဘူးအလိုလက်ဝဲပဲတက်အောင်လို့သွားပြင်ထားလဲဘာဖြစ်မလဲပြန်ပြီးလက်ရပဲပြောင်းသွားတယ်နော်ဒီသဘောတရားတွေကတော့ဒါဘာနဲ့ဆိုင်ဆိုဗီဇာနိယမှာနဲ့ဆိုင်နော်ဗီဇာနိယမှာနဲ့ဆိုင်ကမ္မနိယမှာတော့ကံကဘာလဲဆိုလို့ရှိရင်အချင်းချုပ်ပြောရင်တော့ကုသိုလ်ကံအကုသိုလ်ကံတွေရှိတာပေါ့နော်အဲ့ဒါကမ္မနိယမှာလည်းပဲအကုသိုလ်ကံကနတ်ပြည်လူပြည်ပို့တယ်လို့မရှိဘူးအကုသိုလ်ကံကဘာလဲအပယ်လေးပုံပဲပို့မှာပဲเนาะကုသိုလ်ကံလည်းဘာလဲလူပြည်နတ်ပြည်နိဗ္ဗာန်ခရီးပို့မယ်အပယ်လေးပါပို့တယ်လို့တော့ဘာလဲမရှိဘူးအဲ့ဒါကံရဲ့သူ့ရဲ့မှန်ကန်ချက်ကလည်းဘာလဲဆိုတော့ကမ္မနိယမှာတစ်မျိုးပဲအဲ့ဒီထဲမှာကံရဲ့စမ်းကြယ်မှုရဘာလဲဆိုလို့ရှိရင်တချို့ကံတွေဟာကိုပြုတဲ့အတိုင်းကံကလည်းပဲလာပြီးတော့အကျိုးပေးတာရှိတာပေါ့နော်ဥပမာတစ်ခုပြောရင်တော့စာထဲမှာတော့နွားကြောင်းသားတယောက်ဟာနွားကိုဆုံးမလို့မရတာနဲ့သူကနွားရဲ့လယ်ပင်မှာကောက်ရိုးကျိုးကြီးပါလဲဆိုတော့နော်ကြစ်ပြီးတော့ကောက်ရိုးကွေကြီးလယ်ပင်စုပြီးတော့မိရှို့တော့အဲ့ကောက်ရိုးကိုကြီးနဲ့မီးရှို့တော့နွားသေသွားချတာသူကတော့သေတိအောင်တော့ဟိုတဲ့လောက်တာမဟုတ်ဘူးပေါ့နော်ဘာလဲဆိုတော့နွားကိုဆုံးမမရတာနဲ့သူဆုံးမတဲ့သဘောနဲ့လို့ဒါပေမဲ့နွားကြီးပါလေလေသေသွားနောက်တစ်ဘွားကျတော့သူကကြီးကန်းသွားဖြစ်တဲ့အခါကျတော့သာဝတိမြို့ကြီးမီးလောင်တော့သာဝတိမြို့ရဲ့အိမ်တွေကဘာလဲဆိုတော့အိုးတင်တဲ့ကရွတ်ခွေနှီးကရွတ်ခွေကမီးလောင်ပြီးအပေါ်ဘာလဲဆိုတော့ကောင်းကင်တဲ့သူကလည်းပြန်လာတာနဲ့အဲ့ဒီမီးကိုကြီးနဲ့သွားစွတ်မိတယ်ဗျာเนาะကြံဖန်မှန်ကန်နေရလေဒါပဲကျော်ဝတ်လေတယ်လို့ခေါ်တာပေါ့เนาะကျော်ဝတ်လေတယ်ခေါ်တာစကားတော့ဦးဇင်းတို့လူတွေကတော့အာဟုတုကံမကောင်းတာပြန်ဖြစ်ရင်တော့ဝတ်လေတယ်လို့ပြောတာဗျာကောင်းတာတွေဖြစ်နေတယ်ဟောတော့ဝတ်လေတယ်လို့မခေါ်ဘူးကောင်းတာလဲကုသိုလ်ဝတ်လေနေတာနော်
တော်တော်ပြည့်စုံနေတဲ့ချမ်းသာနေတယ်နော်အဲ့ဒါအကုန်လုံးစိတ်ဆန္ဒရှိသည်များအကုန်လုံးပါလဲဆိုတော့ပြည့်စုံချမ်းသာနေတယ်ဆိုတော့အဲ့ဒါဘာဝတ်လဲနော်ကုသိုလ်ဝတ်လဲနေတာအဲ့တော့ဝတ်လဲပြီးဟေးဆိုဝတ်လဲပြီးဆိုရင်တော့မကောင်းတာဖြစ်ရင်တော့ဝတ်လဲတယ်လို့နော်တုံးပြီးတော့မကောင်းတဲ့ဘက်ပဲစိတ်ကအဲ့လိုဟိုရင်းဖြစ်တယ်ကောင်းတာတွေခံစားနေရတာလဲဘာလဲနေတာကောင်းတဲ့ဝတ်လဲနေတာနော်အဲ့ဒါအခုဘာဝတ်လဲနေတော့အမေပဲလူလာဖြစ်တာတော့ကုသိုလ်ဝတ်ပဲဒါမှန်တယ်လူလာဖြစ်တာတော့ဘာဝတ်ပဲလဲကုသိုလ်ကြောင့်ဖြစ်တာနောက်ကုသိုလ်ကြောင့်ဖြစ်တာဆိုတော့ကုသိုလ်ဝတ်လဲနေတာပေါ့နော်ဒီလိုပြောမှာလူဘဝမှာဒုက္ခဆင်းရဲတွေရောက်နေတာကတော့ဘာလဲဆိုတော့အကုသိုလ်ဝတ်လဲနေတယ်ပြောရမှာဒုက္ခချမ်းသာဒုက္ခအမျိုးမျိုးနဲ့ပြည့်စုံနေတယ်ဆိုရင်ဘာဖြစ်လဲကုသိုလ်ဝတ်လဲနေတာပေါ့အဲ့ဒါပြောရင်ဖြစ်ရင်တော့ထားပါတော့ယာရုဌာနန္တရတွေလည်းပြည့်စုံဥစ္စာပစ္စည်းတွေလည်းပြည့်စုံနော်အမျိုးမျိုးပြည့်စုံနေတဲ့လူဘာဝတ်လဲဝတ်လဲနေတာကုသိုလ်တွေဘာတွေမထည့်နဲ့ဝတ်လဲနေပြီမလားလို့ပြောမယ်လက်ညှိုးတစ်ခေါက်ငေါက်ထိုးပြီးတော့ဝတ်လဲနေပြီနော်လို့ပြောမယ်အဲ့လူကဟာငါဘာမှဝတ်လဲနေလဲဆိုနော်ဦးကြောင်ကြောင်ဖြစ်နေမှာလားဘိဓမ္မာသင်တိုင်းတော့နော်ကုသိုလ်ဝတ်ပါလဲကုသိုလ်ဝတ်လဲနေတာပေါ့နော်အဲ့လိုပြောအဲ့လိုပဲဗျဘာလဲဆိုတော့ခွေးတဲ့ကောင်ကိုရေထဲကိုဗာလိုက်အိုးနဲ့လေပင်မှာခြီးပြီးတော့တဲအိုးခြီးပြီးတော့ရေထဲပြေးချတော့တခါတည်းမြုပ်ပြီးတော့သေးသလိုကိုယ်လဲကြတော့လဲဗာလိုက်တဲအိုးဆွဲပြီးတော့ပင်လေတဲ့ဗာလဲပြေးချခံရတယ်ဟိုတော့ကအမျိုးသမီးတယောက်နော်အဲ့ဒါခွေးလေးကသူ့ခင်တော့ခွေးလေးကနောက်ကနေလိုက်နေလေလိုက်နေတော့သူခွေးမုတ်ဆိုလို့လူတွေကခေါ်တဲ့ခါကျသူကရှက်တယ်ရှက်တဲ့ခါကျတော့ဒီခွေးလေးကိုတခါတည်းခင်လဲခင်တယ်သူခွေးလေးကိုလည်းချစ်တယ်ဒါပေမဲ့လို့အဲ့လိုခေါ်ခံတော့လည်းရှက်တယ်ပေါ့အဲ့ဒါနဲ့သူကဘာလဲဆိုတော့ခွေးလေးကိုတတ်မလို့တတ်မယ်ဆိုတော့ဒီတိုင်းလည်းမတတ်ရတဲ့ခါကျတော့ရေထဲပြစ်ချပြီးတတ်လိုက်မယ်ရေထဲကလည်းပြန်ပြီးပေါ်ပြီးရက်ကန်ဖြစ်နေမကြည့်ရတဲ့ခါကျတော့တခါတည်းဘာလဲဆိုတော့သဲအိုးဆွဲပြီးတခါတည်းပြစ်ချလိုက်တာသူကနောက်ဘဝကျတော့လေသူကြီးကတော့အခုခေတ်ဆိုလို့ရှိရင်တော့ဘာလဲဆိုတော့သင်္ဘောပိုင်ရှင်ရဲ့ဘာလဲရေလုပ်ငန်းရှင်ကြီးရဲ့ဗာလဲရင်ကြီးဒီတဲ့အဆင့်အတန်းရှိအောင်ခေါ်ရင်ဗာလဲသင်္ဘောငါးဖန်သင်္ဘောတွေအများကြီးပိုင်တဲ့လူတွေကိုဘယ်လိုခေါ်မလဲလုပ်ငန်းရှင်ဗာလဲဆိုတော့နော်ရေလုပ်ငန်းရှင်ကြီးရဲ့ကြော်လာဗျာချမ်းသာသင်္ဘောကြီးနဲ့သူလည်းပါသွားတဲ့အခါကျတော့ဟိုခေတ်ကတော့အယူဆရှိတယ်ဗျာသင်္ဘောတွေဗာတွေရက်နေလို့ရှိရင်လေဆက်သွားလို့မရရင်လူတောင်းတယ်လူစားတယ်ဆိုပြီးတော့လေအဲ့ဒါတယောက်တော့ပြစ်ချထားခဲ့ရတာဗျအဲ့လိုမှသူကသင်္ဘောဆက်ထွက်လို့ရတယ်အခုခေတ်တော့အဲ့လိုယူဆတွေရှိသေးလားမရှိသေးလားမသိရှိမရှိဗျဟိုဖြစ်ပြတဲ့အကြောင်းအရာကိုစဉ်းစားမယ်ဆိုရင်တော့တချို့ဘာလဲဆိုတော့တချို့နေရာတွေမှာဘာရမဟုတ်ကုန်းဘက်ပေါ်ကခြုံပြီးတော့ဗာလဲကြာသွားတာတို့ဟိုတော့ကလို့ထုံးစံလို့ချတာတော့မဟုတ်ဘူးနော်ချတဲ့ကဲလို့ဗာလဲအဲ့လိုဖြစ်သွားတယ်ဗျာနောက်တချို့လည်းပဲဗာလဲဆိုတော့စက္ကန့်နဲ့ပြုတ်ကြလို့ဘာလို့ဒီလိုလေအကြောင်းအရာတွေတော့အများကြီးရှိတာပါဗျာဟိုတော့ကလို့အယူဆတော့မဟုတ်ဘူးပေါ့ဒါပေမဲ့အဲ့လိုဖြစ်ပြတဲ့ဥစ္စာတွေတော့ရှိတယ်ဗျာနော်အယူဆဒါစာထဲမှာတော့ခုနဟာရှိတယ်ဗျာနော်အဲ့ဒါကတနည်းနည်းတော့ထားခဲ့ရတဲ့သဘောရှိတာပဲနော်ဘာတွေနဲ့ဘယ်လိုတိုင်းပြီးလို့ဘယ်လိုကြောက်ဆိုပြီးနော်ဒါမျိုးထားပါတော့လေအဲ့ဒါသင်္ဘောကြီးသွားလို့မရဘူးဆိုတော့ငါတို့လူတော့တယောက်တော့ဗာလဲထားခဲ့ရတော့မယ်ဆိုတော့မဲနိုင်တော့ခုနအဲ့ဒီခွေးလေးကိုတတ်ခဲ့တဲ့သင်္ဘောတကြီးရဲ့အမျိုးသမီးပေါက်တယ်ဗျာမဲအဲ့လိုပေါက်တဲ့အခါကျတော့သင်္ဘောတကြီးကလည်းပဲသင်္ဘောပိုင်ရှင်ကြီးကသူ့ဇနီးပေါက်တာဆိုတော့မဟုတ်ဘူးဒီလိုကိစ္စဆိုတာတစ်ချိန်နဲ့နှိုက်လို့မဖြစ်ဘူး၃ချိန်၃ခါနှိုက်ရမယ်၃ချိန်၃ခါနှိုက်တော့လည်းဘာဖြစ်လဲဆိုတော့သူကြီးပဲပြန်ပေါက်တယ်ဗျာကန်နေပြောတာနော်အဲ့ဒါနဲ့ပဲနောက်ဆုံးတော့သူ့ပဲဗာလဲပြစ်ချခဲ့ရတယ်ပြစ်ချခဲ့ရတော့လေလေသူကြီးခမမကြည့်ရတဲ့အခါကျတော့ဗာလဲရက်ကန်ဖြစ်နေမှမကြည့်ရတဲ့အခါကျတော့တခါတည်းသဲဦးကဗာလဲချီပြီးတော့တခါတည်းပြစ်ချရတယ်အဲ့ဒါတွေကတော့ဗာနိယာမလဲဆိုတော့ကမ္မနိယာနော်ကံတွေကလည်းလိုက်တာပဲဗျာနော်အဲ့ဒါပဲနောက်ပြီးတော့ဗာလဲဓမ္မနိယာမဗာနိယာမလဲဓမ္မနိယာမကတော့ဓမ္မကတော့ဦးဇင်းတို့ဗာလဲဆိုလို့ရှိရင်ထားပါတော့လောဘဆိုတဲ့တရားဒေါသဆိုတဲ့တရားနော်လား
ဒီလောဘဆိုတဲ့တရားဒေါသဆိုတဲ့တရားတွေကလည်းပဲလောဘဒီလူကျင်သောသဘောမှဘယ်တော့မှပါလဲမဖောက်ပြန်ဘူးသူနိယမှာကလူကျင်တတ်မဲ့တဲ့ပါလဲသဘောရှိတာပဲတဲ့နော်ဒေါသကလည်းဒေါသဆိုတာတိမ်တိမ်မွေးမွေးလေးလို့တော့မရှိဘူးတဲ့ဒေါသဆိုတဲ့များဟာပါလဲကြမ်းတမ်းတာပဲနာတာထိခိုက်စေတာပဲတဲ့အဲ့ဒါဒီပင်ပါလဲဆိုတော့ဦးဇင်းတို့ကပါလဲဆိုတော့ဒါတွေကလည်းဓမ္မနိယာမတွေနော်ဓမ္မနိယာမစိတ်တအခုဦးဇင်းတို့ဝိသီပိုင်းကတော့ဗာနိယာမနဲ့ဆိုင်လဲဆိုတော့စိတ်တနိယာမနဲ့ဆိုင်စိတ်တနိယာမနဲ့ဆိုင်တော့ဝိသီဆိုတဲ့စကားလုံးလေးကိုဦးဇင်းတို့ကအခုနပြောတဲ့ဗာလဲဆိုတော့အစဉ်အတန်းဘာအစဉ်အတန်းလဲဆိုတော့စိတ်တို့ရဲ့အစဉ်အတန်းပေါ့နော်စိတ်ဖြစ်စဉ်တိုင်းသူတစ်ခုနဲ့တစ်ခုမကြော်ပဲဖြစ်သွားတာကိုဘာလို့ခေါ်လဲဆိုတော့ဝိသီဥပမာလေးအနေနဲ့ကတော့ခရီးသွားရတဲ့ရွာစဉ်ကိုမကြော်ပဲအစဉ်တိုင်းပါလဲသွားရတဲ့ကဲ့သို့ထို့တူစိတ်တနိယာမစိတ်ဖြစ်စဉ်အတိုင်းစိတ်တစ်ခုနဲ့တစ်ခုမကြော်ငွေအစဉ်တိုင်းဖြစ်ခြင်းတို့ဒီဝိသီမြည်ပါသည်နော်ရန်ကုန်ကနေမန္တလေးသွားမယ်ဆိုလို့ရှိရင်ယထာနဲ့သွားတဲ့အခါဦးဇင်းတို့ကဘူတာတွေအသီးသီးဖြတ်ရတာပေါ့နော်ဘယ်ဘူတာတော့မဝင်ပဲကြော်သွားမယ်လို့တော့ဗာလဲမရဘူးတဲ့ဖြတ်သွားရတာပဲနော်မရက်ချင်ရက်ချင်ရက်ပဲဗာလဲဒီဘူတာတော့ဗာလဲဖြတ်သွားရတယ်တဲ့ဒီမြန်လို့ကြော်သွားလို့တော့သူဗာလဲမရတဲ့သဘောပဲနော်ဒါဝင်ဖြစ်တော့သူဘကိုးဘူတာကိုမကြော်ခြင်းဘူးဖြူလို့နော်တောင်ဘူးလို့ဘာလို့ညောင်လေးပင်တို့မကြော်ခြင်းဘူးလို့ရမလားမရဘူးသူအစဉ်တိုင်းပဲသွားမှာပဲတဘူတာပြီးတဘူတာနော်စိတ်ကလည်းပဲဒါပါတော့ရိုးရိုးပိုင်းတော့လည်းသင်ခဲ့တဲ့အတွက်ကြောင့်မလို့စက္ခုဝိညာဉ်ပြီးလို့ရှိရင်တန်ပရိစ္ဆိုင်မဖြစ်ချင်ဘူးတန်တိရဏကိုကြော်သွားမယ်ရလားမရပါဘူးတန်တိရဏမဖြစ်ချင်ဘူးဝုထောကိုကြော်သွားတော့မယ်ရလားမရပါဘူးနော်အဲ့ဒါဝုထောဇောမဖြစ်ချင်ဘူးတရားယုံကိုကြော်သွားမယ်ရလားမရပါဘူးသူဖြစ်စဉ်တိုင်းပဲစိတ်ဖြစ်တာပဲအဲ့ဒီစိတ်ဖြစ်စဉ်တွေကိုလည်းပဲအစဉ်အဆက်ဒါလေးတွေဒီလိုဖြစ်နေတယ်လို့ပြောနိုင်တာကမြတ်စွာဘုရားရဲ့ဉာဏ်တော်နဲ့မှုပြောနိုင်တာဗျာလေနော်တာမန်လူတွေမှာဘယ်လိုလုပ်သိနိုင်ပါမလဲနော်ဒီမျက်စိတမိတ်လေးရတစ်ပြက်မှာစိတ်တွေကဂရေတသိန်းလောက်တောင်ချုပ်ပြက်နေတယ်ဆိုတာဘယ်လိုလုပ်ဘသူကသိနိုင်ပါလေတဲ့နော်အဲ့တော့ဦးဇင်းတို့အခုခေတ်မှာတော့တဲ့ဘာလဲဆိုလို့ရှိရင်အခြားဘာသာတွေကလည်းပဲပြောမယ်ဆိုရင်ဗုဒ္ဓဘာသာရဲ့ဘောဟာရတွေကိုယူပြီးတော့သုံးကြတယ်ဗျာနော်ဘောဟာရတွေကိုယူပြီးတော့သုံးတယ်မေတ္တာသူတို့မှလည်းဘာရှိလဲမေတ္တာရှိတာပဲနော်ကရုဏာတွေသူတို့လည်းဘာလဲသူတို့ဖေအားလည်းကရုဏာတွေသုံးတာပဲဗျာနောက်ပြီးဆုံးဘာလဲဆိုတော့ဘုရားဘာသာတွေကသာသနာရိပ်တာနော်မဟာစီသာသနာရိပ်တာဆိုသူတို့ကလည်းဘာဟာဤသာသနာရိပ်တာဘာရိပ်တာနဲ့ရိပ်တာတွေရောက်သုံးတာဗျာသူတို့မှလည်းလေအကုန်လုံးလိုက်ပြီးတော့ယူနေတာပဲနော်ဒါလည်းဖြစ်တော့အဲ့ဒါဘယ်လောက်ထိအောင်လဲဆိုယူလဲဆိုဦးဇင်းကကိုရံကျမ်းကိုဖတ်ကြည့်တယ်ဗျာကိုရံကျမ်းကိုမြည်စမ်းကြည့်တာပေါ့ကိုရံကျမ်းမှာကိုရံရဲ့သူ့ရဲ့ဟိုရင်းရဲ့အကြောင်းကိုရေးတာအန်လာရဲ့အကြောင်းကိုရေးတဲ့အခါကျတော့ဂုဏ်တော်တွေကဒီဟာတွေပဲအရဟံသမ္မာသမ္ဗုဒ္ဓဝိဇ္ဇာစနသမ္မနောသူကတော့လောကဝိရုအနုတ္တရောပုရိသဓမ္မတိတတ္ထာရိဝမနုဿနံဗုဒ္ဓဘဂဝါအဲ့ဒါတွေအကုန်လုံးမှာအန်လာအရှင်မြတ်ကိုထည့်လိုက်တယ်ဗျာပြီးတော့ဒီဂုဏ်တော်တွေနဲ့တတ်ထားတယ်ကိုရံကျမ်းမှာဘာသာပြန်မှာဖတ်ကြည့်ဗျာနော်အဲ့ဒါပဲဆိုတော့ဒီဂုဏ်တော်တွေနဲ့အကုန်လုံးဒီဂုဏ်တော်တွေအကုန်ထည့်လိုက်ပြီးတော့သူတို့ဘုရားတတ်ထားတယ်ဦးဇင်းတို့ဂေါရမဗုဒ္ဓမဟုတ်ဖတ်နေလေဖတ်ဘူးလားဒီကိုရံကျမ်းလည်းမျိုးမျိုးတော့ရှိမယ်အဲ့ဒါအကုန်လုံးလို့ထည့်ထားတာနောက်ပြီးတော့လေဟိုရင်ပေါ့အဲ့ဒီကိုရံကျမ်းကိုဘာသာပြန်တဲ့လူတွေကလည်းအခြားမဟုတ်ဘူးလေဗျာဘုန်းကြီးလူတွေဓမ္မစရိယာတွေအဲ့ဒါတွေတဲ့ဗျာအဲ့ဒါသူတို့ဘုရားကိုဒီဂုဏ်တွေနဲ့ဂုဏ်တက်တာအဲ့လိုလုပ်တဲ့အခါကျတော့ထားပါတော့လေအကုန်လုံးတုနေကြတာအကုန်လုံးတုပြီးယူကြတယ်ယူလို့မရတာကတော့အဘိဓမ္မာတရားပဲဦးဇင်းကအဘိဓမ္မာတရားကိုသူတို့အတုခိုးစီခြင်းနဲ့ယူစီခြင်းနဲ့ဘယ်နဲ့လဲအဲ့ဒါကိုယူစီခြင်းနဲ့နာမည်ဒီနာမည်တွေပဲယူမနေနဲ့နော်သူတို့ဖျားဒီလိုဟောပါတယ်ဘာညာနဲ့ယူပြီးတော့ပြောပါဗျာရပါတယ်ဒီဥစ္စာကိုလေနော်အဲ့ဒါကြတော့မယူဘူးနော်ရင်းပေါ့နော်အဲ့ဒါမယူဘူးအဲ့လိုဆိုတဲ့အခါကျတော့ယူစီခြင်းယူရင်းနဲ့ပဲဒီတရားတွေတည်သွားနိုင်ပါလေတဲ့နော်ကြီးကောင်းယူရင်းတော့ကောင်းမှာပဲ
ဒါမဲ့အဲ့လိုဟာကိုဘယ်သူမှမယူနိုင်ကြဘူးဒီပရိသန္တိတွေသုတိတွေနော်လားဒီလိုစိတ်တွေဖြစ်စေနေနော်ဒီဥစ္စာတွေဒီလိုဖြစ်ပြနေပါတယ်လို့သူတို့အတုခိုးပြီးတော့ယူစမ်းစီခြင်းပါတယ်ဗျာတဲ့ဒါပေမဲ့ဘယ်သူမှလည်းမယူဘူးအဲ့ဒါခုနနာမည်တွေကတော့သုံးတယ်ယူတယ်နော်အကုန်လုံးလည်းလုပ်တယ်အဲ့ဒါအဲ့လိုသာဒီဥစ္စာကိုယူလို့ရှိရင်တော့ကောင်းမယ်ဗျာနားတာဒီဟောအဘိဓမ္မာတရားတွေကိုဒါမယူတဲ့အခါကျတော့သူတို့ဒီအတိမရဘူးပေါ့ဗျာเนาะအဲ့ဒါယူရင်တော့ဒီအတိတွေရမှာပေါ့ဒါပါတော့ဘာလူမျိုးပဲဖြစ်ဖြစ်ဘာဘာသာပဲဖြစ်ဖြစ်เนาะအဲ့ဒါဦးဇင်းတို့စာထဲမှာတရားခိုးဖို့လာတဲ့မထီတယောက်ရှိတယ်ဒိဋ္ဌိတွေကနေလွတ်လိုက်တာကြားဘူးတယ်မလားသူလဲသူဒီမှာเนาะဒါတရားခိုးဖို့လွတ်လိုက်ရင်လည်း तू ကဘာဖြစ်သွားလဲတရားရပါတယ်ဒီမြင့်ဂုဏ်တော်တွေဂုဏဟာတွေနာမည်တွေတော့ယူပြီးတော့ဗျာဒါတော့မယူဘူးဖြစ်เนาะအဲ့လိုဖြစ်တယ်အဲ့ဒါနဲ့မနေ့ကတော့ဗျာဦးဇင်းလဲပါလဲဆိုတော့နည်းနည်းတော့ဝမ်းမြောက်เสียသူကမကွေးကဟိန္ဒူလူမျိုးကသူကပါလဲဆိုတော့ဗုဒ္ဓဘာသာကိုကိုးကွယ်ပါတယ်ဗုဒ္ဓဘာသာကိုကိုးကွယ်ပြီးတော့သူကဦးဇင်းအခုအခွေတွေကိုသူကဟိုစကိုင်းနက်ကလွတ်နေတဲ့ဥစ္စာတွေကိုပဲနားထောင်ပြီးတော့သူ့အဖေကြီးကလည်းအသက်60ကျော်ပြီနားထောင်ပြီးတော့ဒီမြင့်လူတွေကိုလည်းပဲလှူခြင်းလို့ဆိုပြီးတော့ဂွေ1000လောက်လာမှာနားတာအခွေတွေ1000လောက်လာမှာဘာလို့မိတ်ဆွေတွေကိုနော်ဓမ္မဒါနပြုခြင်းလို့ပဲဖြစ်အဲ့ဒါနဲ့ဦးဇင်းကလည်းဒီလူကလည်းဟိန္ဒူဖြစ်ပြီးတော့သူဟိုရင်းဖြစ်တယ်သူကသူ့အဖေကြီးကအသက်80ကျော်မှငါ့ကိုတရားသင်ပေးกว่าလို့သူ့သားကိုပြောတယ်သူ့သားကလည်းမသင်တတ်ဘူးတဝါလောက်တော့ဝှထူတယ်တဲ့ဘုန်းကြီးဝှတယ်နော်ဒါနဲ့သူ့သားကဘာလုပ်လဲဆိုတော့တက်80ကျော်တဲ့အဖေဆိုတော့ဘုန်းကြီးเจ้าမှာအခုလိုဇာတိဘာတွေသွားသင်ဖို့လည်းမလွယ်ဘူးပေါ့နော်သင်တန်းတွေသွားသင်ဖို့လည်းမလွယ်ရိတ်တာမှာသွားပြီးတော့လည်းပဲ80ကျော်ဆိုတော့နော်ဒါအစင်မပြေနဲ့သူမှာအဲ့လိုဖြစ်တဲ့အခါကျတော့အဲ့ဒါသူ့ဘာသူသင်ပေးမယ်ဆိုပြီးတော့မိုးကုတ်ဆရာတော်ကြီးရဲ့ပရိစ္ဆသမုပ္ပါဇက်ဝိုင်းနေနော်ဒါအဲ့ဒီဇက်ဝိုင်းတွေကိုသူကမိုးကုတ်ဆရာတော်ကြီးရဲ့ဇက်ဝိုင်းရှင်းထားတဲ့အခွေလေးရှိတယ်နော်ဇက်ဝိုင်းကိုရှင်းထားတဲ့အခွေလေးရှိတော့သူအဲ့ဒီအခွေကြီးကိုဗနိုင်နေနဲ့သွားရိုက်ပြီးသူ့အိမ်ထဲမှာချိတ်တယ်သူ့အိမ်ကဘုရားကန်းကြီးကလည်းပေ20လောက်ကျယ်ကျယ်ကြီးပဲဟိုတင်ဖြစ်နော်ဒါအဲ့လိုလုပ်ပြီးတိမ်သားလုံးဝတ်တက်တယ်သူတို့မိသားစုတွေကဘုန်းကြီးเจ้าမှာလို့ပဲဝတ်တက်တယ်အမအဲ့လိုတွေ့ဘူးတယ်ဗျာဦးဇင်းဟိုထဲမှာဟိုပင်မှာတခါကြီးကတော့ဆရာဝန်အဲ့သူ့မိသားစုတွေမြည်တွေသားသမီးတွေအကုန်လုံးမနဲ့4နာရီဆိုအကုန်ထဘုန်းကြီးเจ้าမှာလို့ဘုရားဝတ်တက်ရတယ်မနဲ့စိုးကြီးညလည်းအဲ့လိုတက်တာကလေးပေါက်ဆက်လေးကစအကုန်ထရတယ်မနဲ့4နာရီအဲ့ဒီအိမ်ရှိတယ်အဲ့ဒါသူတို့လည်းအဲ့လိုပဲဘုရားကန်းကြီးကမှပေ20လောက်ကျယ်ကြီးလို့ထားအဲ့မှာသူကဗနိုင်အဲ့ကြီးကလည်း orange တွေချိတ်ပြီးတော့သူ့အဖေကိုပြန်ပြီးတော့ပြောနိုင်အောင်ဆိုပြီးတော့သူကဒီအကွက်မှာဘာတွေရှိတယ်ဆိုတော့မှတ်ဟိုအကွက်မှာဘာတွေရှိတယ်ဆိုတာမှတ်တယ်ဆိုတာနော်အဲ့ဒါတွေမှတ်ပြီးဆရာတော်ကြီးပြောတာတွေနားထောင်ရင်းနဲ့သူကနောက်ကျတော့ပရိစ္ဆသမုပ္ပါဒ်တွေသူကဆက်တက်သွားဘူးနားလဲသွားပြီးသူ့အဖေကြီးကိုရှင်းပြသူ့အဖေကြီးကအခုအသက်60ကျော်ရှိသေးတယ်ကျန်းကျန်းမာမာနဲ့ရှိတယ်ရှင်းပြရင်းနဲ့ပဲနောက်သူကလည်းအဖေဒီဥစ္စာတွေကိုစာတွေကိုအသာထားလိုက်အောင်အဖေကမျက်စိနဲ့ဘာကိုကြည့်တယ်မလားကြည့်တော့မမြင်ဘူးလားမြင်တယ်အဲ့ဒါမြင်တော့မြင်စိတ်ဖြစ်တာပဲဘာမျက်စိနဲ့နော်ဟိုကနဲ့မြင်စရာနဲ့မလို့မြင်တာပါညာသူကစာရီဘေးဖယ်လိုက်ပြီးတော့နော်အဲ့ဒါတဘာဝကိုသူကပြောပြနေဆိုတော့သူ့ဖေကြီးကလည်းနားလဲသွားဗမာစာမတတ်ဘူးတဲ့နော်ဗမာစာမတတ်ဘူးတဲ့အဲ့ဒါဒီဟိုစကားတော့နော်နားလဲသိတာဟောအဲ့ဒါနဲ့သူ့ဖေကြီးကလည်းသိသွားအဲ့ဒါတခါကျတော့သူ့မြီးတွေဘာတွေကဟောရင်းပြပြီးတော့လာပြောတယ်တဲ့အဘဘာလဲဆိုတော့ဝေဒနာနေတဏမကူးစေနဲ့လေသူ့လာပြောတယ်သူမြီးတွေလာပါလာသားတွေအဲ့လိုလာပြောတော့ဟေးမင်းဝေဒနာနေတ
Tana Kura Makura Min Panda, Min Timbo, Yiji, eh? We have been your not a Pada Yiji, Guamin, Padama, not a Matika Mibo, not a Madasa, Yiji, but I do a little pioneers or 1,000 above, yeah, not the road in Peter. Not Guru, the Ari Legum Nare, Nara, the Ari Lamajare, do a double Nilabiare, do any quit the town of Lamainelli, Ari or any Rumi Dazu, the Yatainari, Ema, to Mili Letayare. Mili, Jalus, Kopanya, Yara Lumaligua, Omeo, Yore, Luarabioni, the Biazo, going Marin Golodia, Galileo. No, I'm a Suvia, I'm a Bibili, Hindu Libya. No, I'm a Bababi Bo, Boda Badari, Guaro, Grua Buddha Buddha, Demi Badani, Madibada, Vale, Young Bido, you are a Buddha Buddha. Kuang area di you were di Miva over since you Lara Sudo, Dama Mavia. Nara, Rua Bovia Damutaria. Nara Remido, Kekamavi Araga Bale Sudo, Hadi. We teach so that the safety sinigado, that the Warima, Nora. Tudunganga bed that the Wama Pipi. The Paramata Damari Garo. The Daime Bale Suro, Pipi, Nora, Sabiro, two say Saint Dime Bale, Tuanire, Sure, Tabawa, Mandiago, a do Kuja, no, Kondo Valley, a do Kujin Pimabe, Nara, Hello, do Makuja, Uvia, Guna Name Lady Laube Bale, a do Kunija, Nara, that do Kuzijin. Hobby, Harry say that Niama, so that the witty say pissing with Yasafia. Hope your jing, hope your Nanjing Uchidan, that be you done yan sing a pigubo, not a Lekan Luyara, not Lekan Luya. There's a baby ama lemahona. Payada Panzin, Idra Nemana Wara. Idra Suya the Bugua, Nemana Panzina. Nora. Arilu Panzin, you bet Chana Payari, a cono. And Lale Vale, Panzin Shimbe. Nora, a Tawararu, Yishudu Ale Vale, Panzin Shimbe. Hey, do Napiari Ale Vale. Panzin Shimbe, go long Panzin Shimbe. Panzin Shim hold door Payaga, Uzenu Payag. Nora, Papa Panzin. She need Pinny. Yet beyond let that the Bavari were Bale, Piopiari, Dawe Piopiara, Bale, not within it. Yes, Sophia. Every time Mamma, these had it that warrior, Nandama, Pinny, say, seen you. Lie below a mew, at least Piopia, nine. That being you done, Yanshin, Sura, Senza Jibia. That the time we did by them a hot hearted, the say, seen lady. Nasavia hobby dana ligo, like Matin, you lila yada, all mat the bomb about you. Penele, Nara, Nadamala. A yanelli, like you of Maya, Lila, Najara, Uzeno Vale, the bomb about 9 penny. Kehobi, era over Juza video the Boba or Nora, Lila di Jara Bobia. You by no let them have a visuro, who are within look at the lovely Balesuro, Bajabazu. Oh, we divine that way within a look at the Cheladiga, within a dinga video, my Balesuro, would to you chop bad thing about it. How will I? Party lady. Padau to Kanao. What do you ballet? Chobashi Valley. Are you all? Are you let Chobashi Barile? Varale Barile. Hobia. Shaga Sura Shalibi Surabo. Nora. Twayalu Romsu Vale. Wara. Nara Valezero.
ဘုန်းကြီးကြောင်းတွက်ပြီးသားတော့ကြာဓွာရလို့ပြောရင်ဟာဘယ်သီလရှင်ကြောင်းတွက်လဲတော့အောင်မေးနော်သီလရှင်ကြောင်းတွက်လည်းပြီးရမှာနော်သီလရှင်ကြောင်းတွက်လည်းပြီးရဓွာရဝိညာဉ်လည်းဘယ်နှပါးရှိလဲ6ပါးရှိတယ်လို့တဲ့ဝီထိလည်းပဲ6ပါးရှိပါတယ်ဝီထိလည်းပဲပါလေ6ပါးရှိတော့စကုဓွာရဝီထိသောတာဓွာရဝီထိကာနဓွာရစိန်ဝါရဝီကာယဓွာရဝီထိမနောဓွာရဝီထိနောက်ဝီထိလည်း6ပါးရှိဝိတယပုဒ္ဓိလည်း6ပါးရှိပါတယ်ဝိတယဆိုတာကတော့အာယုံလို့ပြောတာပုဒ္ဓိဆိုတာဖြစ်တာအာယုံဖြစ်မှုလည်းပါလဲဆိုတော့6မျိုးရှိပါတယ်အာယုံဖြစ်မှုလည်းဘယ်လောက်ရှိလဲဆိုရင်6မျိုးရှိတယ်တဲ့အဲ့ဒီမှာတော့ဝီရိစိတ်တို့ဤဝိတယပုဒ္ဓိဝီရိစိတ်တို့ရဲ့ဝိတယပုဒ္ဓိက6ပါးရှိတယ်ဝီထိမုတ်စိတ်တို့ရဲ့ဝိတယပုဒ္ဓိကြတော့ဘာလဲဆိုတော့3မျိုးရှိပါတယ်ဟုတ်လားဝိရိစိတ်တို့ရဲ့ဝိတယပုဒ္ဓိ6ပါးကတော့ဦးဇင်းတို့ရိုးရိုးပိုင်းမှာသိခဲ့ပြီးဖြစ်တဲ့အတွက်ပြင်စဓာရမှာ4ဝိထိမနောဓာရမှာ2ဝိထိပြင်စဓာရမှာ4ဝိထိကအတိမဟန္တာယောမဟန္တာယောပရိဒာအတိပရိဒာယောဒါရိုးရိုးပိုင်းဟာတွေသိရမှာနော်ဒါပြင်စဓာရမှာ4မျိုးရှိတယ်အတိပရိဒာယောကအလွန်ထင်ရှားအားကြီးတဲ့အာယုံနော်နိနိကကကိုပေါ့နော်ထင်ရှားသိရမြင်ရတဲ့အာယုံမဟန္တာယုံကြတော့နည်းနည်းတော့ထင်ရှားတယ်သို့တော့အလွန်ကြီးထင်ရှားတော့မဟုတ်တော့ဘူးပရိဒာယုံကြတော့သိမထင်ရှားတော့ဘူးအတိပရိဒာယုံကြတော့အလွန်ကိုဗာလဲမထင်ရှားတော့ဘူးအဲ့လိုဆိုဝီရိစိတ်ကလည်းအဖြစ်နေသွားတယ်အာယုံကသိထင်ရှားရင်ဝီရိစိတ်အဖြစ်များတယ်တရားယုံထိသွားတာပေါ့အာယုံကအားနေသွားရင်တဖြည်းဖြည်းဝီရိစိတ်လျော့သွားတယ်မနောဒရာမှာကြတော့ဝိတယပုဒ္ဓိ2မျိုးရှိတယ်အာယုံဖြစ်မှုကဝိဗုဒ္ဓယုံအယံကိုထင်ရှားတဲ့အာယုံရဲ့အဝိဗုဒ္ဓယုံမထင်ရှားတဲ့အာယုံရဲ့လို့2မျိုးရှိတာပေါ့အဲ့ဒါဟာဝိတယပုဒ္ဓိပါလဲ6မျိုးဝိဓိမုတ်စိတ်တို့ရဲ့အာယုံဆိုဝိဓိမုတ်စိတ်ဆိုတာကဝိဓိမုတ်စိတ်လို့ပြောလိုက်ရင်ဦးဇင်းတို့ကဒွါရဝိမုတ်စိတ်လည်းပဲဒီဝိဓိမုတ်စိတ်ပဲပရိသန္တိစိတ်လည်းဝိဓိမုတ်စိတ်ပဲသုတိစိတ်ဘဝင်စိတ်5မျိုးလောက်နာမည်ရပရိသန္တိစိတ်လည်းဒါပဲဘဝင်စိတ်လည်းဒါပဲသုတိစိတ်လည်းဒါပဲဝိဓိမုတ်စိတ်လည်းဒါပဲဒွါရဝိမုတ်စိတ်လို့ခေါ်လဲပဲဒါပဲဆိုတော့5မျိုးလောက်နာမည်ရသူကတော့ထုံးစံတိုင်းနဲ့ဘာလို့ပဲအာယုံပြုလဲဆိုတော့ကံကမ္မနမိတ်ဂတိနမိတ်3မျိုးအောင်ပြုတယ်နားလားဘဝင်စိတ်ဆိုရင်လည်းပဲဘာပဲအောင်ပြုလဲကံကမ္မနမိတ်ဂတိနမိတ်နော်3မျိုးပဲတစ်မျိုးမျိုးအောင်ပြုမယ်အဲ့တော့ဦးဇင်းတို့ကဝိဓိတွေချတဲ့အခါမှာဘဝင်ဆိုတာနဲ့ဘယ်သူအာယုံကပုံတည်ပဲပါလဲကံကမ္မနမိတ်ဂတိနမိတ်ဘယ်နာမှတွေးတဲ့ဘဝင်ပဲဖြစ်ဖြစ်ကံကမ္မနမိတ်ဂတိနမိတ်နော်ဒါအတိအကျပြောပါဆိုရင်တော့သေဂာနိခထင်လာတော့ပါလဲမရဏတဏအခါမှာထင်တဲ့ကံကမ္မနမိတ်ဂတိနမိတ်ကိုပဲဒါအာယုံယူတာကြီးပဲအဲ့တော့ဝိဓိမုတ်စိတ်ရဲ့ဝိတယပုဒ္ဓိအာယုံလို့ပြောရင်3မျိုးဝိဓိစိတ်တို့ရဲ့ဝိတယပုဒ္ဓိဆိုလို့ရှိရင်တော့6မျိုးရှိတယ်နော်ဒါသိပြီးသားပါပဲဒါလေးတွေကတော့အခြေခံအနေနဲ့ဟောနောက်တစ်ခါဦးဇင်းတို့စိတ်အစဉ်တန်းမှာပေါ့စိတ်အစဉ်တန်းတစ်ခုကိုဘာနဲ့သတ်မှတ်လဲဆိုတော့ယုတ်သက်တစ်ခုနဲ့သတ်မှတ်တယ်ယုတ်သက်တစ်ခုကစိတ်တက္ခဏပေါင်း18ချက်ရှိတယ်18ချက်တစ်ခါပြည့်ရင်ယုတ်သက်တစ်ခုဆိုတော့ယုတ်သက်တစ်ခုမှာစိတ်အစဉ်ပေါင်း18ခါဖြစ်တယ်ပေါ့နော်လားစိတ်ဘယ်နှခါဖြစ်လဲဆိုတော့18ခါဖြစ်ရင်ယုတ်သက်တစ်ခုဆိုတော့ယုတ်တစ်ခုကဘာလဲဆိုရင်ချုပ်သွားတယ်ယုတ်တစ်ခုအတွင်းမှာစိတ်တက္ခဏပေါင်းစိတ်အကြိမ်ပေါင်းဘယ်လောက်ဖြစ်လဲဆိုရင်18ခါဖြစ်ဒါကြောင့်မလို့ဝိဓိစိတ်တွေကိုခြားတဲ့အခါမှာဦးဇင်းက18ကြိမ်18ကြိမ်ခြားအဲ့ဒါဘာလဲဆိုရုပ်သက်တန်းတစ်ခုအနေနဲ့ခြားနော်အဲ့တော့ဦးဇင်းတို့ကဒီဝိဓိပုံစံလေးတစ်ခုမှဆိုလို့ရှိရင်ဦးဇင်းတို့ဘာရှိလဲဆိုတော့အတိဒဘဝင်ရဲ့ဘဝင်ကဆလနာရဲ့ဘဝင်ဝိပစ္စေရာပြင်စရဝဇံသကုဝိညာဉ်တံပရိဆိုင်တံဒီရဏဟုထောဇော9ကြိမ်ဒရာယုံက2ကြိမ်ထို့နောက်ဘဝင်နေဆက်ဖြစ်တာပေါ့အဲ့တော့ဦးဇင်းတို့ဝိဓိတွေမှာဆိုလို့ရှိရင်တော့ဘာပိုင်းလိုက်လဲဆိုတော့ဘဝင်အပိုင်းနဲ့ဘာနဲ့လဲဆိုတော့ဝိဓိအပိုင်းလို့ဒီလိုပိုင်းထားဘဝင်အပိုင်းကအတိဒဘဝင်ကဆလနာဘဝင်ဝိပစ္စေရာကဘဝင်နေဝိဓိအပိုင်းကပြင်စရဝဇံနေဒရာယုံအထိကဘာလဲဝိဓိအပိုင်းအဲ့ဒါပြီးတော့ဘာတွေပြန်ဖြစ်ပြန်လဲဆိုတော့ဘဝင်နေပြန်ဖြစ်ပြန်တာပဲတဲ့နော်ဘဝင်နေပြန်ဖြစ်ပြန်တာပဲအဲ့ထဲမှာမှဦးဇင်းတို့ကဒီ18ချက်ဆိုတော့
တခုတစ်ခုမှာအလုံးလေး၃လုံးကဦးဇင်းတို့ကဥပတ်ရဲ့ထီရဲ့ပင်ရဲ့လို့ခဏအငယ်လေးတွေနော်ဗာလဲခဏအငယ်လေး၃ခုရှိစိတ်တခဏတစ်ချက်မှာခဏအငယ်လေးဗာလဲ၃ခုရှိဥပတ်ရဲ့ထီရဲ့ပင်ရဲ့လို့ရှိအဲ့လိုရှိတဲ့အခါမှာဦးဇင်းတို့ကစက္ကွန်3လီ51စိတ်တခဏပေါင်း18ချက်ခဏငယ်နဲ့ပြောရင်50နဲ့တစ်ချက်ဟာရုပ်သက်တန်တစ်ခုပဲရုပ်သက်တန်တစ်ခုမှာရုပ်ဤစိတ်မှာတော့စိတ်မှာဥပတ်ရဲ့ထီရဲ့ပင်ရဲ့လို့ရှိတော့ပထမအလုံးလေးကဥပတ်ပဲဒုတိယအလုံးကထီတယ်တတိယအလုံးကပင်ပဲဒါတော့ရှင်းတယ်စိတ်ဆိုတဲ့နံသက်မှာတော့ဒါရှင်းတယ်ရုပ်သက်မှာကြတော့ဘလို့ဥပတ်ထီပင်ခွဲလဲဆိုလို့ရှိရင်50နဲ့တစ်ချက်မှာ18ချက်50နဲ့တစ်ချက်မှာအစဆုံးသောအချက်လေးကဥပတ်အဆုံးစွန်လေးကပင်အလဲမှာ49ချက်ရှိတယ်အလဲက49ချက်ကိုဘာလို့ခေါ်လဲထီလို့ခေါ်တယ်ဟုတ်ပြီနော်ဒါလေးတွေကတော့ဦးဇင်းတို့ရိုးပိုင်းမှာတည်းကပြောခဲ့ပြီးသားပါပဲเนาะရိုးပိုင်းမှာတည်းကပြောခဲ့ပြီးသားသိခဲ့ပြီးသားပြန်နှွေးတဲ့အနေနဲ့သာထည့်ထားတာเนาะရုပ်ဤဥပတ်ကိုပြောပါဆိုရင်ဗာလေဒါပရိသတ်နေစိတ်မဟုတ်ပါဘူးဒီဥစ္စာတော့ရိုးရိုးစက္ခုဒါရဝီထိချတာပြင်စဒါရဝီထိချတာအဲ့တော့ဗာလဲဆိုတော့ပထမဆုံးသောစိတ်တခဏဤဥပတ်သည်ရုပ်ဤဗာလဲဥပတ်ပဲအဆုံးစွန်သောပင်ကလေးက89ချက်ရဲ့အဆုံးစွန်သောပင်လေးကရုပ်ဤဗာလဲပင်အလယ်က49ချက်သည်ရုပ်ဤထီလို့ခေါ်ပါတယ်ရုပ်ဤထီရဲ့ရုပ်ဤထီကာလဟာကြာလားမကြာလားကြာညောင်းတယ်ဗျနာယထီကြတော့စိတ်တခဏငယ်လေးတစ်ချက်ပဲရုပ်ဤထီကြတော့ခဏငယ်ပါလောက်လဲ49ချက်ရှိတယ်ဒါကြောင့်မလို့ရုပ်ရဲ့ထီခက်ရအလွန်မတန်အောင်ပါလဲနာနဲ့စာရင်49စတဆပေါ့ဗျာအဲ့လောက်ကြာတယ်ဆိုတော့ရုပ်သက်ကနှီးတယ်နာသက်ကမြန်ဒါကြောင့်မလို့ရုပ်လို့ပြောရင်ရုပ်ဟာဘယ်အခိုက်မှာအားရှိလဲဆိုထီခိုက်မှာအားရှိဒါဆိုရင်ရုပ်ကိုပြောခြင်းရုပ်ရဲ့အားရှိမှုကဘယ်မှာလဲဆိုရင်ထီခိုက်မှာဘာလို့ထီခိုက်ရကြာရှိနော်ထီခိုက်ကြာအမှနန္သက်မြန်တယ်ဘာလို့နန္သက်မြန်လဲနန္သက်မြန်တာနန္သက်ကအရှိန်ဟုန်နဲ့ဘာလဲဆိုတော့မြန်ဖြစ်သွားတယ်တရတိကြွေကြတဲ့ဥပမာပြောလို့ရှိရင်တရတိနဲ့တရွက်နဲ့ထားပါတော့တရက်ပင်ကတရက်သီးကိုလှမ်းပြီးလေးခွနဲ့ပြစ်တဲ့လူဟာအရွက်ကောအသီးရောတခါတည်းပါလေကြွေကြတာကြွေကြတဲ့အခါမှာအသီးကတော့လေးတဲ့အတွက်မြန်မြေကိုပါလေပြုတ်ကြအရွက်ကတော့ဖြည်းဖြည်းဝဲပြီးတော့ကြာတော့သူကနောက်ကြအဲ့တော့ तू ကအရွက်ကြတာကရုပ်နဲ့ဆင်တယ်အသီးကြတာကစိတ်နံနဲ့တူတယ်ပြီးတော့မှနော်ဒါရုပ်သက်မြန်ရင်နံသက်ရုပ်သက်နေနံသက်မြန်မှုဥပမာဖြင့်ဖြေပါဆိုရင်ဘာဖြေလဲတရွက်အရွက်နဲ့အသီးကြွေကြတာအသီးကြတာကဘာမြန်တာကဘာလဲဆိုတော့နံသက်မြန်တာအရွက်ကြတော့ဘာလဲဆိုတော့လှုပ်နဲ့ဟိုဝိဒီဝိနဲ့တော်တော်နဲ့မကြနိုင်ဘူးအဲ့ဒါဟောရင်ပြီးရုပ်သက်နဲ့နိုင်တယ်နော်ဒါလေးနဲ့အဲ့တော့ရုပ်ဤထိခဏဆို49ချက်တောင်ရှိတယ်နာယထိခဏဆိုတာကတစ်ချက်ပဲနော်ဒါလေးတွေကတိထားကြိုတင်ပြီးတိထားဝိရလေးပေါ့ဗျာနော်ဒါလေးဒါလေးတွေကတော့နောကြည်နေပါပြီဟုတ်ရဲ့လားစိတ်စေတသိက်ဆိုတဲ့နန္တတစ်ခုဒါတွေလည်းသိပြီးဟိုကရိုးပိုင်းဟာတွေပဲစိတ်တခဏတစ်ခုမှာဗာလဲဥပတ်ရဲ့ထီရဲ့ဘင်ရဲ့လို့ရှိတဲ့အခါကျတော့ဘာဖြစ်လဲခဏငယ်3ခုရှိတယ်တချို့အဲ့ဒီ3ချက်ကိုပေါင်းပြီးစိတ်တခဏတစ်ခုကခဏအကြီးတစ်ခုလို့ပြောတယ်အသေးအကြီးခွဲတာပေါ့ဗျာဥပတ်ထီပင်3ခုလုံးအပေါင်းကိုခဏအကြီးတစ်ခုဥပတ်တစ်ခုဘင်တစ်ခုဗာလဲဥပတ်တစ်ခုထီတစ်ခုဘင်တစ်ခုကိုကျတော့ခဏအငယ်လေးတွေတစ်ခုလို့ခေါ်တယ်ဖြည့်ရတီရချုပ်ရလင်္ကာလေးကလည်းဘာဆိုတာလဲဖြည့်တီချုပ်လက်ဤ3ရက်ဥပတ်ထီပင်ယူခဏငယ်3ချက်အပေါင်းနဲ့စိတ်တခဏယူစိတ်တခဏတစ်ချက်ခဏအကြီးတစ်ချက်ပေါ့ဒါကြောင့်စိတ်တခဏတစ်ချက်တော့သိတယ်ခဏအကြီးတစ်ချက်ကိုတော့မေးတဲ့လူကမေးလာလို့ရှိရင်ဟာဘာဖြစ်လို့ဖြေရမှမသိပဲဖြစ်နေမှာနော်ခဏအကြီးဆိုတာဘာလဲစိတ်တခဏတစ်ချက်ကိုနော်ဒါတွေကရိုးပိုင်းတော့သိခဲ့ပြီးပြီအထူးမအထူးပြောစရာမလိုတော့ဘူးနော်အဲ့ဒီမှာဦးဇင်းတို့ကရုပ်သက်နံသက်တွေပြောမယ်ဗျ
အသက်တွေကိုခွဲတဲ့အခါကျတော့စိတ်သက်နံသက်ကတော့ခုနဗာလေဥပတ္တိပဲခဏငယ်ဗာလဲ၃ခုရှိရုပ်တွေကိုကြည့်မယ်ရုပ်28ပါရှိတယ်ရုပ်28ပါစိတ်တက္ကန18ချက်အကုန်လုံးပြည့်သလားဆိုတော့နော်အဲ့ဒါမပြည့်တဲ့ဥစ္စာတွေကအများကြီးရှိတယ်ပထမဆုံးကဝိညာဉ်တွေတဲ့ဝိညာဉ်တွေဆိုတာစိတ်တို့အစဉ်လိုက်တတ်သောတရားစိတ်နံသက်နဲ့ဗာလဲတူပါတယ်နော်စိတ်စေတသိက်ဆိုတဲ့နံသက်နဲ့တူတူပဲဘာဖြစ်လို့လဲစိတ်တို့အစဉ်လိုက်သောတရားဖြစ်ပြီဝိညာဉ်တွေကစိတ်တို့အစဉ်လိုက်သောတရားဆိုတာအဲ့ဒါတော့ဦးဇင်းတို့ကဗာလဲဆိုတော့ကားမောင်းတဲ့လူတွေကိုเนาะဒါဟိုတင်ကြည့်ပြီးတော့ပြောတာပေါ့เนาะကားမောင်းတဲ့လူတွေကြည့်တဲ့အခါမှာကားမောင်းတဲ့လူဟာအာယုံ6ပါးအကုန်လုံးပါလဲဆိုတော့ဘာလဲဆိုတော့เนาะအလုံးလုံးနေတဲ့သဘောအဲ့ဒီအာယုံ6ပါးလုံးဆိုတာမျက်စိနဲ့လည်းဘာလို့ ရလဲအကုန်လုံးကြည့်စရာရှိတာကြီးကြည့်နေတာเนาะဒါကြည့်နေတာအကုန်လုံးဘာလို့ကာရင်ကြီးကဟိုတော်တော်ရှည်နေသလားရှေ့ကကားတွေလှုပ်ရှားမှုတွေကိုလည်းအကုန်လုံးလှမ်းကြည့်နော်ဘေးလဲကြည့်ရှေ့လဲကြည့်ကြီးကမ်းမျက်စိလိုကြည့်နေတာကားမောင်းတဲ့လူကနော်အကုန်လုံးကအကုန်လုံးကြည့်နေတာနားကလည်းကိုယ်စက်တန်နေလဲနားထောင်อ่ะနော်သူများစက်တန်လဲနားထောင်ဟွန်းတန်နေလဲဗာလဲနားထောင်อ่ะဒါဟိုတင်ဖြစ်တာအဲ့ဒါတွေကနားလည်းပဲစွန့်နေရတာပဲအတန်တွေကိုနော်နှာခေါင်းကလည်းပဲဗာလေစီညောသလားဘာညောနှံ့ရတယ်လဲဘာလဲဆိုတာတွေကလည်းနော်အဲ့ဒါတွေကလည်းပဲအကုန်လုံးအနံ့လဲခံနေရတာဗျနော်တော့လေအရသာကတော့ရှားပြောပါတော့ဗျာနော်အဲ့ရှားလည်းပဲဘာလဲဆိုစကားပြောနေရတယ်ဗျာနော်အဲ့စကားလည်းဘာလဲဆိုတော့ပြောရသေးတယ်နော်အဲ့ဒါဘာလဲဖြစ်တော့ကိုအတူစီးလာတဲ့လူတွေပြောခြင်းလဲပြောပေါ့ဗျာဒါမှမဟုတ်လည်းပဲလမ်းမှာဖြတ်သွားတဲ့လူတွေဘာတွေအစင်မပြေလို့ရှိရင်လည်းပဲနော်အဲ့ဒါလမ်းပြီးတော့ဆဲခြင်းလဲဆဲလိုက်ရတယ်နော်အဲ့ဒါလည်းပဲနောက်နေ့ထမင်းမစားခြင်းတော့ဘူးလားနော်အဲ့ဒါလည်းမျက်နှာမသိခြင်းတော့ဘူးလားဒီကြားတော့မှတော်တော်ဟန်မကြတဲ့လူတွေဘယ်လိုပြောလဲဆိုဘုန်းကြီးစားသွားမယ်နော်အဲ့လိုပြောတဲ့လူတွေကလည်းရှိသေးတယ်နော်အဲ့ဒါကြံ့ကြံ့ဖန်ဖန်ဗျာသူတို့ကလည်းနော်အဲ့လိုကလည်းပြောတဲ့လူရှိသေးတယ်နော်နှုတ်ကလည်းအငြိမ်နေရလားဟိနားရကိုကလည်းထားပါတော့ကိုကတော့ပြောမနေနဲ့တော့လေလက်ကလည်းစီရတိုင်းကိုဗာလေကန်ရတယ်ခီယာကိုကန်ရတယ်ခြေထောက်ကလည်းဗာလေကလပ်ပရိတ်ဒီနော်အဲ့ဒါဗာလီပါဒီကလပ်ပရိတ်ဒီအကုန်လုံးကိုနင်းရတယ်ဆိုတော့ဒီကိုယ်လုံးကလည်းပဲအကုန်လုံးလှုပ်ရှားနေရလားမလှုပ်ရှားနေရလားမနောစိတ်စိတ်ကအောင်စိတ်ကလည်းပဲဗာလဲဆိုတော့နော်အဲ့ဒါဘယ်လိုမောင်းမယ်နော်အဲ့ဒါပဲကိုယ်မဲ့ဘာလုံးမဲ့ဘာကြောင့်စိတ်အာယုံကလည်းဗာလဲဒီလမ်းကြောကကြက်တယ်ဆိုရင်ဗာလဲကိုယ်ပဲလမ်းကြောကိုပြောင်းရင်ကောင်းမလားတွေးနေလားမတွေးနေလားကိုပြောင်းလိုက်ပြီးမှပူပြီးအဲ့ဘက်ကကြာပြန်ဟောလားနော်အဲ့ဒါအဲ့လိုမြန်ကြာနေမလားဒီကသွားတာပဲမြန်မလားဟိုကသွားတာပဲမြန်မလားဘယ်လိုလုပ်ရပါမလဲဆိုပြီးတော့နော်အဲ့ဒါအဲ့လိုလေစိတ်ကတွေးနေရလားမတွေးနေရလားကြီးအဲ့ဒါကားမောင်းတဲ့လူဟာအကုန်လုံးပါလဲဆိုတော့အဲ့ဒီမှာမှဒိုင်းစုလူတယောက်ကခုနလိုဖြတ်လာတယ်ဆိုတာနဲ့ခြေထောက်ကဘာလုပ်ပြီးသားလဲပရိတ်နင်းပြီးသားပါဇက်ကလည်းဆဲပြီးသားအဲ့လောက်ကိုဘာလဲဆိုတော့စိတ်နဲ့တစ်ထက်သေးလို့ဖြစ်တယ်တဲ့ဟုတ်လားစိတ်နဲ့တစ်ထက်သေးလို့ဖြစ်တယ်ကာယဝိညာဉ်နဲ့ဝစီဝိညာဉ်ဒါကြောင့်မလို့သူကစိတ်သက်နံသက်နဲ့အတူတူပဲလို့နော်ဝိညာဉ်တူပြောတယ်ဗျာနောက်တစ်ခါလက္ခဏာရုပ်၄ခုထဲမှာဥပါစယနဲ့တန်တရိဟာတဲ့ဖြစ်စနော်ဗာလဲဖြစ်စလို့ဆိုတဲ့ခါကျတော့သူကဖြစ်စဆိုတဲ့အတွက်ကြောင့်မလို့တဲ့စိတ်ဆိုတဲ့နံတရားရဲ့ဥပက္ခဏမြလေးပဲအသက်ရှိရုပ်ဥပ္ပတ်လေးပဲပြောပါတော့ဗျာရုပ်ဥပ္ပတ်လို့ပဲပြောစိတ်ဥပ္ပတ်လို့ပဲပြောခဏငယ်လေးတစ်ချက်ပဲဟုတ်လားဥပက္ခဏလေးတစ်ချက်ပဲအသက်ရှိသူကြတော့ခုနကတော့နံနဲ့အသက်တူတဲ့ရုပ်ဟာဝိညာဉ်တွေသူကြတော့နံထက်ကိုအသက်ပါလဲတူသွားနံထက်ကိုအသက်တူသွားတယ်ဥပစယနဲ့တန်တရိဟာနော်အနိစ္စတာကြတော့ဘင်ခဏမြစိတ်ဆိုတဲ့နံရဲ့ဘင်ခဏမြတာအသက်ရှိတယ်ရုပ်ဤဘင်လို့လည်းပြောလို့ရတာပါပဲဘင်ခဏမြလေးပဲအသက်ရှိတယ်ဆိုတော့သူလည်းပဲနံထက်အသက်တူတာဟုတ်လားနော်နံထက်ပါလဲအသက်တူတာ
Sarada Yinze Suroma do a Yoiti Kana. Yoiti Kana do a Babylon, Kaname, Lise, Nakuche. Winya Nabaye, Ubasia Dani Zarada, Anisa does a Lekana Levi the Chauba, Naseshi Baria, Chauban no Blauchane. Hari Nasan Nabaga or Yud that Abi, Sitakana second the Shire. Hobino? Ero, the Usa lady who are Kanakana, let some woman be very nah. Not be that me, but Dali, Yapata Dita, no. Oh, any mamma was in a ballet, so Tamina, they are chops and a chamatia. Kuna be a Ubadi Tidi Penny ha Upasura. Upa ye a day bed, tea ye a day bed, pin ye a day bed, Shiva. Nah, a day bed lady with your record, Ubakana or Balahi. Kiboya, John, yes, so knew you, but a matter the Lord, she was a Kibola or Kana, Bakana. Kiboya, John, you be so nekama, but a matter the Wadiali, the Kushius or Pilari, Kanali, Ubakana. Tiosa Jaro Vales Rovia, Uzenua Bane Duales, Ubri Zagalone Duala, a bit of my domination of Penanema. Palazuro, Zagalone Bialum of you. Not do a day with me on to Zagalone Dama, no. The Chuaria Huludilu Yiruya, David the Wing on Yiruya, the Zagalone Jaro, do a dime of Valazuro, no. Mata. Kiboya Johnny Bizu, but a matter of what you shoes, a Chipola, Kana, Kali, Balakana, Ubakana, Lukovare, determination area, Chadam. Kibo Vido, Bramada de Arui, Machu Demi, Diniro Kaitan. Kibo Viro, Machu Demi, Dinire Kaitan, ye? Narga Ballet, Uba Benui, Elena, Bendu, Shishu, pitch in the body, Tikana. Uba Beye, Elema, Peo Shishu. Ubago Bianchi Meshuno. Then no a baby, she should near the letter. She do, now do Malau. Now do Malau, she do with one hour. Tamanda yell and now John Yamale, your Upasi Yalumia Uya. Baby said, Amale. She read Oya Maria. When you now John Yanlera, Malera, Biotin, Biogini, Baby Donia. She do way. What am I? They go Biano Yala. Mayala, you Bianilu Miao. Nada. She do way. Gondo she do Lama, Gonda she do lave, Nada. Era Upa Benoilema, Bedu where she shoot. Benu where she shoot. No lie. Then no Britani, body, a sudi, she. Tavaro. We know who are Britain with body chain. Body and you know, bear she shoot. Studio she shoot it away, that waraya. Not Studio she shoot it out. That is not a Benkanaja Babiole, Chipo, Gido, Bramara de Ari. Wave Yao Choso no Kakana, Benkana. Wave Yao Choso no Kanaka, Benkana. I remember. Ubati in John Yodi, David Lydia, determination Chatam, not determination at all, the Chatam. Eh, Mama Uzenua, Ubayati being Lucy, the Dodo. A bit of ma, Gender Jamshi, Yamai Jama, not Yamai Jama, Pane Bao, where Hole Suro, but it than the Nesuti, where Hole. Pane Bao. Upane, Pime Hore, Team Ho. No, Bala? Oh, but there can be Bengakani, Dave Hore. No, Bote Kanidi, Maho. Mahore Kajaro, Yasavia, Dara Hore, Yamai Jano Jima, Upane, Pime Hore, the Tikana, Mashilu Mahora Mola, Nada. Timero Tikana, Vale, Ubay, Tia, Benyalu, Domuro, Biani, Yasavia, Kura Hore, Yamai Jaimaro, Ubanet, Bime, Duide, Oba Decani, Bengakani, Namuva Duide, Tikana Maduide Kajaro, Elu, Yamai Jaimaro, Tikana Mahovene, Dimea Balu Tikana Biarali.
မြတ်စွာဘုရားမဟောတယ်ဆိုတာမရှိလို့မဟောတာမဟုတ်ဘူးရှိပြီးသားကိုသိနိုင်လောက်ပြီဆိုမဟောတော့ဘူးနားရပါလဲရှိပြီးသားကိုသိနိုင်လောက်ပြီဆိုပြီးတော့ဦးဇင်းတို့ဒီကနေပြီးတော့မြေပြင်ကနေပြီးတော့ကောင်းကင်ကိုခဲတစ်လုံးပြစ်လိုက်တယ်အပေါ်ထောင်ပြီးတော့ပြစ်လိုက်တယ်အဲ့ဒီခဲလေးကသူ့ရဲ့အရှိန်ကုန်သွားတဲ့အခါမှာအဲ့ဒီတနေရာမှာဗာလေတန့်အဲ့ဒီကနေပြန်ကျတဲ့အခါမှာပြစ်လိုက်တဲ့အချိန်ရှိတယ်မြောက်တက်သွားတဲ့အချိန်ရှိတယ်ပြန်ကျတာဒါမြင်ရတယ်တည်နေတဲ့အချိန်ရှိလားမရှိဘူးနားလားတည်တဲ့အချိန်လေးခဏရှိတယ်နားလားပါလားတည်တဲ့အချိန်လေးတည်ပြီးတော့မှဗာလဲအောက်ကိုပြန်ကျအဲ့လိုဗာလဲဆိုတော့ဥပတ်ကိုသိပြီဘင်ကိုသိပြီဆိုလို့ရှိရင်ထီဆိုတာကြားထဲမှာဗာလဲရှိတယ်ဆိုတာကိုသိနိုင်တယ်။ဘာနဲ့ဥပမာပေးလဲဆိုလို့ရှိရင်စာထဲမှာတော့ဦးဇင်းတို့တမင်ဖြတ်သွားတဲ့နီးကြောက်ဖြာဘောကိုတမင်ဖြတ်သွားတဲ့နီးအဲ့ဒါကိုတော့ဦးဇင်းတို့ကစာထဲမှာတော့ဗာလဲဆိုမိကပဒဝလင်္စနနီးလို့ခေါ်တယ်။ဘာလဲမိကပဒဝလင်္စနနီးတခါတည်းခွဲပြောလိုက်ပါမယ်မိဂဗရဝလင်္စနာနီဒါကြီးကဘာလဲကြောက်ဖြာတာကြောက်ဖြာပေါ့ဗျာဒါနော်ဒါဘာလဲကြောက်ဖြာဟာရိနာမှာသမင်ချီယာလေးရှိတယ်နော်ဘာလဲသမင်ချီယာလေးရှိတယ်ဒီမဲ့တက်သောသမင်ရဲ့ချီယာရှိတယ်ဒီမဲ့ဆင်းသောသမင်ရဲ့ဗာလဲချီယာလေးရှိတယ်အဲ့လိုရှိတဲ့အခါမှာကြောက်ဖြာပေါ်မှာကျတော့သမင်ချီယာဗာလဲမတွေ့ရအောင်ဒီမဲ့တော့ဒီဘက်ကိုတက်သောဗာလဲသမင်ရဲ့ချီယာရှိတယ်ဒီဘက်ကိုဆင်းသောသမင်ရဲ့ဗာလဲချီယာလေးတွေတွေ့ရတယ်နော်လားအဲ့ဒီခြေရာလေးတွေကိုကြည်သောအားဖြင့်ကြောက်ဖြာပေါ်မှာခြေရာမတွေ့ရတော့လည်းပဲကြောက်ဖြာပေါ်မှာသမင်တက်သွားတယ်ဆိုတာသိရလားမသိရလားနားလားအဲ့ကြောက်ဖြာပေါ်မှာခြေရာမတွေ့လို့ကြောက်ဖြာပေါ်သမင်တက်မသွားဘူးလို့ဗာလဲဒီလိုပြောလို့ဗာလဲမရပါဘူးတဲ့ဒါကြောင့်မလို့ကြောက်ဖြာပေါ်သမင်တက်သွားတဲ့နီးအတိုင်းပဲဥပတ်စွန်းနဲ့ဘင်စွန်းကိုတွေ့ရရင်ထီဆိုတာအလယ်မှာရှိပါတယ်တဲ့ဒါနီးကိုပြတော့အဖြစ်ဒီနီးအရာနော်ဒီနီးအရာနီး40ရှိတယ်ဗျစပေမှာလေပိဋကစပေမှာနီး40တောင်မှရှိပါတယ်နီး40တောင်ရှိတယ်ဆိုတာကပြောဖို့မလိုတော့ရင်မပြောဘူးနီးရတခုပြောမယ်အာဝုဒ္ဒသိဒ္ဓိနီးလို့ခေါ်တယ်ဘာနီးလဲအာဝုဒ္ဒသိဒ္ဓိနီးဝုဒ္ဒဆိုတာဆိုတယ်အာဝုဒ္ဒဆိုတာမဆိုမပြောပဲနဲ့မဆိုပဲသိဒ္ဓိဆိုပြီးစည်းတဲ့နီးမဆိုပဲနဲ့ပြီးတယ်မဆိုပဲနဲ့ပြီးတယ်နားလားပေါ်လွင်တာပြောလို့ရှိရင်တဲ့ဒါမှတော့မင်္ဂလိ2ယောက်လာတယ်ရှေ့ရကောင်မလေးကိုပဲချိုးလိုက်တာလို့ဒါအမွန်းတင်နေနောက်ကဘာလို့နှကန်းစုနေသူ့ကိုလည်းချောတယ်မချောဘူးဘာမှမပြောဘူးလေမပြောဘဲနဲ့ဟိုဘာဖြစ်နေလဲအဲ့ဒါဟာအာဝုဒ္ဒသိတိနီးပဲမပြောဘဲနဲ့ဟိုဘာလဲတက်ရောက်နေတယ်အဲ့ဒါပြီးတဲ့နီးရအဲ့ဒါအာဝုဒ္ဒသိတိနီးပဲသူကပြောစရာမလိုဘူးလေအဲ့ဒါပြောစရာမလိုတော့ရင်မြတ်စွာဘုရားကဘာလဲမပြောတော့ဘူးပေါ့နော်အဲ့ဒါစကားကိုကျင်းအောင်လေအဲ့ဒါလိုအပ်တဲ့လောက်ပဲပြောတယ်ဆိုတဲ့သဘောပဲနောက်တစ်ခါဗရဏနီးလို့ပြောတယ်ဗရဏနီးဆိုတာလည်းဘယင်ကြီးကြွလာပြောပါပြီခမညာလို့ပြောရင်မူမတ်သေနာပတိတွေလည်းပါပါတယ်လို့ပြောစရာလိုသေးလားမလိုတော့ဘူးဗျာမလိုတော့ရင်မြတ်စွာဘုရားမပြောတော့ဘူးဗရဏနီးပဲဘယင်ကြီးကြွလာပါတယ်ခမညာဆိုရင်ဘယင်ကြီးတယောက်စာပဲပြင်ထားမလားနားလားအဲ့ဒါဆိုရင်တော့
နော်ဒါပဲနီးကိုနားမလဲရရောက်တော့နော်ဒါပဲအဲ့ဒါအများကြီးပြင်ထားပြီတော့နော်ဒါမလေးဒီခေတ်မှာတော့ဘာလဲဆိုတော့နော်လမ်းကြောင်းရှိတယ်နော်လမ်းကြောင်းရှိတယ်နော်ဆိုရင်သဘောပေါက်ပဲနော်ဒါလမ်းကြောင်းကဘယ်သူလမ်းကြောင်းဆိုရင်ဘယ်လောက်ပါနိုင်တယ်ဘယ်အစင်းကလမ်းကြောင်းဆိုရင်ဘယ်လောက်ပါနိုင်တယ်ဆိုတာနော်အဲ့ဒါတွေ့ထားအဲ့ဒါမှနားမလဲလို့ရှိရင်တော့ဗာလေနီးကိုနားမလဲရရောက်တယ်နော်အဲ့ဒါအခုလဲနီးကိုပြခြင်းကမိဂပဒဝလင်္စနနီးကိုဗာလဲပြခြင်းကနီးကိုပြလူ၍ဘာနီးလဲမိဂပဒဝလင်မိဂဆိုတာသမင်ပဒဆိုတာခြေရဝလင်္စနလှဲ့လေသွားလာတာဝလင်္စနကဗာလဲလှဲ့လေသွားလာတဲ့နီးအရာနီးကိုပြခြင်းလို့ဗာလဲဒီလိုဆိုလိုက်တာတဲ့အဲ့လိုပေါ့မြတ်စွာဘုရားနော်အဲ့လိုဟောတဲ့နေရာကြီးအများကြီးရှိပါတယ်အဲ့တော့ဥပ္ပတိပင်မှာထီမရှိဘူးဆိုတော့ဝါဒအမှန်မှန်သုံးသက်တင်ပြပါလို့မေးခဲ့ရင်ဗာလဲထီခဏဟာဗာလဲရှိပါတယ်ဘာအရလဲမိဂပဒဝလင်္စနနီးအရာနော်အဲ့မှာတော့တခါဗာလဲဆိုတော့အကယ်၍သာဂျားထဲမှာထီခဏမရှိဘူးဆိုလို့ရှိရင်ဥပ္ပနဲ့ပင်သာရှိရင်ဘယ်လိုအပြည့်ရောက်မလဲနော်ဘယ်လိုအပြည့်ရောက်မလဲလို့ဒီလိုတစ်ချက်မေးအဲ့ဒါကတော့ဘာလဲဆိုတော့ထီဆိုတဲ့အရာကဂျားထဲမှာဆက်သွယ်ပေးတာဥပ္ပနဲ့ပင်ကိုဆက်သွယ်ပေးတာမရှိရင်ဥပ္ပကတစ်မျိုးပင်ကတစ်မျိုးဖြစ်တဲ့တရားကတစ်မျိုးလားချုပ်တဲ့တရားကတစ်မျိုးလားလို့သွားပြီးတော့ခွဲခြားစဉ်းစားနိုင်တယ်နော်အဲ့လိုလဲအထင်ရောက်သွားနိုင်ပါတယ်ထီဆိုတဲ့အရာကဂျားထဲမှာရှိနေတယ်ဆိုတဲ့အခါကျတော့ဒီဥပ္ပတ္တိပင်တည်တယ်ဖြစ်လာခြင်းသာရင်တည်မှုသာလျင်ပြတ်မှုဆိုတဲ့ဗာလဲအစဉ်အဆက်ဖြစ်တဲ့အတွက်ဖြစ်သောတရားတည်သောတရားချုပ်သောတရားအတူတူပဲလို့နော်အကယ်၍သာထီမရှိရင်တော့ဖြစ်တာကတခြားချုပ်တာကတခြားလို့တွေးထင်နိုင်စရာဖြစ်သွားနိုင်ပါလေအဲ့ဒါကရောက်ရှိနိုင်တဲ့ဗာလဲအပြစ်ပဲတချို့နေရာမှာလည်းပဲပုဂ္ဂလိဇာတရားအပြင်ဟောဖို့မလိုတော့တဲ့အတွက်မဟောတာလည်းရှိတယ်ဟောဖို့လိုရင်လည်းတစ်ခုတည်းကိုနှစ်ခုခွဲဟောတာလည်းရှိတယ်တဲ့မြတ်စွာဘုရားနော်အဲ့ဒါမျိုးမျိုးအဲ့လိုသူ့နေရာနဲ့သူဟောတဲ့ပေါ့ဗျာနော်အဲ့ဒါလေးကတော့ဦးဇင်းတို့ဒီထဲမှာမပါဘူးပေါ့နော်ဒီထဲမှာစာအုပ်ထဲမှာရှိပါတယ်နော်နောက်တစ်ခါခုနယုတ်သက်နဲ့နံသက်168မှာယုတ်သက်နဲ့နံသက်ဘာလဲဆိုတော့အကြောင်းရေးထားတော့ယုတ်သက်ကစေတခဏပေါင်းဘယ်လောက်လဲ18ချက်နာကစေတခဏ1ချက်အဲ့မှာယုတ်သက်မြန်၍နံသက်မြန်၍ယုတ်သက်ဘာလဲကြာပုံအဲ့ဒါဘာနဲ့ဥပမာပေးလဲဆိုတော့အသီးနဲ့ဘာလဲအရွယ်နာတာယုတ်ကအကောင်ထဲတုံးခဲရှိတယ်နာကဘာလဲအကောင်ထဲတုံးခဲမရှိတဲ့သဘောလို့เนาะဒီလိုယူတယ်အဲ့မှာယုတ်သက်ကနှီးကွေးစွာဖြစ်တယ်နံသက်ကဘာလဲမြန်တယ်တဲ့ယုတ်သက်နံသက်ဖြစ်ပုံကိုဥပမာဖြင့်ပြောတော့အသီးနဲ့ဗာလဲအရွက်ပဲအဲ့ဒါခုနစိတ်တက္ကနာတစ်ချက်9ချက်မပြည့်တဲ့ယုတ်တရားပဲလို့လဲဝိညာဉ်တွေနဲ့လက္ခဏာယုတ်၄ပါးနော်လည်းလည်း၄ပါးကဲဒါတွေကပြီးခဲ့ပြီဆိုတော့ထားလိုက်ပါတော့ကျန်တာအရင်နေ့လည်းထားခဲ့ပါမယ်နောက်တစ်ခုကတော့ဦးဇင်းတို့ကဗာလဲခုနတုန်းကသွားထားတယ်ဘယ်ရောက်သွားပြီလဲဆိုတော့ဒါလည်းရပါပြီနော်နောက်တစ်ခါဒါလေးကတော့ဒီဥစ္စာလည်းသိပြီးသားပါပဲနော်ရိုးရိုးပိုင်းဟာတွေပဲဦးဇင်းတို့ပြန်ပြောရတာသကုဒ္ဒါရဝီထိမှာလိုအပ်တဲ့အင်္ဂါဗာလဲ၄ချက်ရှိပါတယ်သကုပ္ပဒါရရူပါယုံရဲ့အာလောကရဲ့မနာတိကာရရဲ့ဒါတွေသိပြီးသားပါနောက်တစ်ခါသောတာဒေါရဝီထိကြတော့လည်းပဲသောတာပဒါရတတ္တာယုအာကာသမနာတိကာရနော်စကုပ္ပဒါရဆိုတဲ့မျက်စိအကြည့်တဲ့ရေရူပယုံဆိုတဲ့ဗာလဲအစင်းရေအာလောကဆိုတဲ့ဗာလဲအလင်းရေမနာတိကာရဆိုတဲ့နှလုံးသွင်းဆင်ခြင်မှုရေဒါတွေရှိမှမြင်ရမြင်သိစိတ်စကုဝိညာဉ်စိတ်ဆိုတာဖြစ်လို့ရတယ်ဒီမျိုးဆိုမဖြစ်ဘူးအဲ့တော့ဦးဇင်းတို့ကကြံ့မှန်မှန်ပြအာလောကအလင်းမရှိဘဲနဲ့မြင်လို့ရလားမရပါဘူးအမောင်ထဲမှာဗာမြင်ရလဲအမောင်ထဲမှာဗာမြင်ရလဲဒီဟုတ်တယ်
Among Mia, a may. Among Mia, look, Yoluya. Among Emma, Bamia, Lelu, Milusi, among Mia, Lupira, Malama. Mau Mia. Did it? The Tira Hotel, Mia, Luguriala. Mahayana Mari, you said, Mahayana Mali. Bama Mia, among them, Bama Mia, among Mia, Lubioluya. Wazane, Awaza, not Sarene Kaiji, not Sarene Kaiji. Wazane, Bale, Awaza. Waza Zuraga, a leo. Awaza Zura, Bale, Amma. Always are them a ways as she were a Lubioliala. Always are them a ways as she the Lubioliala. Now, always am a ways as she were Lalu Melusi or Bale, not as she may add the boy, not I'm a Mayanariama, Alu, Chusari, she, the amount of Mabama Mia, among Mia. Cut you at the boy, no, cut you. Among always on a 9, Leo, always on a 9, always are my ways are Sheila. She. Mia de Lumia. Always are Mia Barego, Yalu Yama. No, always are my ways are she the Lubia Yauna, not a Luyama. Tabadali Aradia as a Gakada, you were not having it. Kenarukua Bale Suro within a Aloga Alensi Mave, Museum Miluya, Demusumilia. Toda Akada, the Akada, that I own Sureo Sagaro, Akada Sure, Hinlim Shima, Adan Dolu Yamali. Don't want a long base at Nambale, Tolumea, not a long base, Tema Solution. Akada Biani Legin at Nambale, Sadolu Mamia, not within no. Ngay the other valley, Liasi Colon Umbamala. No, I got that piata literally. Liasi Colon Pambonjo near Lidio Valley. A golon soto like Liasi Colon meaning it, Mientwala. Not material was a mune, and I got that pianino. I got that piapi later. Kana Padara Kanda Yumbala, Wayota Manadi Gara. Kandalia or the Yaga Manora, Kondai. And then Leah Songla. To go down now, but you are Songla Villa. Leah, why you got Songla Villa? No. Saying Waja or Rada, about suicide. No. I read out suicide. Then you are Balazar. Piki lead who tell like the Emily Piki. Piki lead like the Piki lead, Yogane Bali, Yada, Mabo. Koya Bali, the Druidi, the lady, not Harene. Haramala. Lay levy or ballet. A mew who didn't load on ma. Pega Ayada to a lot. Eh? Good that we the lady of Ayada to a lot. Long ballet. Long lasting pre ballet. Ballet. Pre ballet. Long lasting pre ballet. Yadali. Free bars, long lasting free bar, no, free bar, yada, Bigila, Bigil, not the Jashi can never let yada. One year, Canaliwa, now you have Jawa, now Baba Yada, let me see the whole Anyona, no, 1 year. Davaro. Avoid associated with a Goya Ballet. The Ruidi, Shayi, Ayi, no, I in a bounce like that. Oh, Kaya or put a by your ballet, Patawita. You're in your my mother, Tidiluya, not I mean. Manoja Ballet, Haria Utuma, Damayo, Bowen say, not a Bowen say. Haria to Damayo, not Bowen so that Chida Mama Bobola, not a Chida. Manadi Garashi to live. And I
ရိုးရိုးပိုင်းတော့သိခဲ့ပြီဆိုတော့သိမရှင်းတော့ပါဘူးအခုသွားရမှာကတော့ဦးဇင်းတို့ကဘာလဲဆိုတော့အတိမန္တာယုံမန္တာယုံပရိဒ္ဓာယုံအတိပရိဒ္ဓာယုံဆိုတဲ့ပြင်စဒွါရမှာဘာလဲဟိဝိသေယပုဒ္ဓိဘာလဲ၄ပါးအတိမန္တာယုံဆိုတာလွန်ထင်ရှားကြည့်တဲ့အာယုံဒါတွေကရိုးပိုင်းမှာသိခဲ့ပြီနော်ရိုးပိုင်းမှာသိခဲ့တဲ့အတွက်ဒါဦးဇင်းတို့ပြန်ပြီးတော့ဖတ်ကြည့်လိုက်တာနဲ့သိပါတယ်အတိမန္တာယုံအတိမန္တာယုံမှာတော့အာယုံဟာအလွန်ထင်ရှားအားကြီးတဲ့အတွက်ကြောင့်မလို့ဝိသိစိတ်တွေအကုန်ဖြစ်ပါတယ်တရားယုံထိအောင်ဖြစ်သွားဒီရဝင်ဗာလေဘဝင်ကဆလနာဝင်ကုပစ္စည်းတာပိဇာရဝိဇာသကုဝိညာဉ်တံပရိစ္ဆိုင်တန်ဒီရဏဟုတ်သောဇောခုနှစ်ချိတရားယုံနှစ်ချိထို့နောက်ဘဝင်ဖြစ်တဲ့သမျှဖြစ်၏တဲ့နော်ဒါဘဝင်နေဖြစ်အဲ့ဒီမှာတရားယုံမှာဆုံးတဲ့အတွက်သူ့ဘာဝါရပေါ့တရားရမဏဝါရလို့ခေါ်တယ်ဘာဝါရလို့ခေါ်လေနော်တရားရမဏဝါရလို့ခေါ်တယ်နောက်တစ်ခါကျတော့မဟန္တာယုံမန္တာယုံကျတော့အတိဒဝင်ဘယ်နှကြိမ်ဖြစ်သွားလဲနှစ်ကြိမ်ဘုမတော့အတိဒဝင်ပါလေတစ်ကြိမ်အတိဒဝင်နှစ်ကြိမ်ဝင်ကသရဏဘဝင်ကုပ္ပစီရာမြဇရဝဇံသကုဝိညာဉ်တံပရိစ္ဆန်တန်ရဏဟုတ်တော့ဇောခုနှစ်ကြိမ်အဲ့မှာနေဦးဇင်းတို့ကရည်ထားကြည့်ဗျအတိဒဝင်နှစ်ကြိမ်လက်နှစ်ချောင်းချိုးမယ်ဝင်ကသရဏဝင်ကုပ္ပစီရာမြဇရဝဇံသကုဝိညာဉ်တံပရိစ္ဆန်တန်ရဏဘုဒ္ဓကိုဆိုတဲ့အခါကျတော့ဇောခုနှစ်ချိန်16ရပါပြီတရားယုံနှစ်ချိန်ထည့်မယ်ရုပ်သက်ကဘယ်လောက်ပဲရှိတယ်ရုပ်သက်က18ချက်ပဲဖြစ်တယ်တဲ့တရားယုံကလည်းပဲနှစ်ချိန်ပဲဖြစ်နိုင်တော့ရင်တစ်ချိန်ဖြစ်မယ်တစ်ချိန်ဖြစ်တဲ့ထုံးစံမရှိဘူးတစ်ကြိမ်ဖြစ်လေဗာလဲထုံးစံမရှိဘူးတဲ့ဒါကြောင့်မလို့တရားယုံနှစ်ကြိမ်မထက်လောက်တော့ဟုတ်ပြီနော်ဘာမထက်လောက်တော့တရားယုံနှစ်ကြိမ်မထက်လောက်တော့တရားနှစ်ကြိမ်မထက်လောက်ရှိရင်တရားယုံထက်လို့မရှိတော့မရှိတော့တဲ့အတွက်တရားယုံမဖြစ်နိုင်တော့တစ်ကြိမ်ပဲထက်မယ်ဆိုရင်လေတရားယုံကတစ်ကြိမ်ဖြစ်ရုံထုံးစံမဟုတ်ဘူးနှစ်ကြိမ်နော်နှစ်ကြိမ်ပေါ့ဘာနဲ့အခုမှတူလဲဆိုတော့အရှိန်နဲ့မောင်းသွားတဲ့သင်္ဘောနောက်ကိုဗာလဲဆိုတော့ရေကနောက်ကရေအရင်ရက်ပန်းခေါ်တယ်နော်သူကအဲ့ဒါနောက်ကလိုက်သွားတယ်ဆိုတော့နည်းနည်းလိုက်သွားတာနော်တစ်ချက်လေးလိုက်တာမဟုတ်ဘူးခဏလိုက်သွားတယ်ဆိုတော့နှစ်ကြိမ်အနည်းဆုံးဖြစ်လိမ့်ရှိတယ်ဒါကြောင့်မလို့တစ်ကြိမ်လဲတရားရုံးကဖြစ်ခွင့်မရှိတဲ့အတွက်နှစ်ကြိမ်လဲထဲလို့မလောက်တော့တဲ့အတွက်တရားရုံးမထည့်တော့မထဲတော့18ချက်မပြည့်တဲ့အတွက်ဗာလဲတစ်ကြိမ်ဘဝင်တစ်ကြိမ်ထဲလိုက်ဘဝင်တစ်ကြိမ်မှသွားပြီးတော့ဗာလဲ18ချက်ပြည့်သွားအဲ့တော့ဝိသိစိတ်အနေနဲ့ကတော့ဇောမှာပဲရပ်သွားတဲ့အတွက်ဘာဝါရလဲဇောနာဝါဘာလို့မဟန္တာယုံမှာတရားယုံမကြနိုင်တော့တာလေဆိုတာတရားယုံနှစ်ကြိမ်ဖြစ်ခြင်းကမလောက်တော့တဲ့အတွက်နော်တရားယုံဖြစ်ခြင်းကဗာလဲမလောက်တော့တဲ့တရားယုံနှစ်ကြိမ်ဖြစ်ခြင်းကမလောက်တော့ဘူးတရားနှစ်ကြိမ်ဖြစ်ဖို့မကြံတော့ဘူးရုပ်သက်မကြံတော့ဘူးဒါကြောင့်မလို့တရားယုံမဖြစ်တော့ပါဘူးလို့ဒါလေးဖြေပေးရတာပဲဗျာနော်အဲ့ဒါကတရားယုံဘာနဲ့ဥပမာတူမလဲဆိုရင်တော့ဒါပါတော့ဗျာတလီကားက18ယောက်ပဲဆန့်18ယောက်ပဲဆန့်တဲ့အခါကျတော့နောက်ထပ်ဇနီးမောင်နှံ2ယောက်ကလာတယ်ဗျ16ယောက်ရှိနေပြီဒီမှာ16ယောက်ရှိနေနောက်ထပ်ဇနီးမောင်နှံ2ယောက်ကလာတဲ့အခါကျတော့ဇနီးမောင်နှံ2ယောက်ကလိုက်ရင်လည်းဗာလေ2ယောက်လုံးပဲလိုက်ရမှာဖြစ်မယ်မလိုက်ရင်လည်း2ယောက်လုံးဗာလဲမလိုက်တဲ့အခါကျတော့အဲ့ဒါသူတို့မလိုက်တော့ဘူးပေါ့ဟာတယောက်ပဲရမယ်တယောက်တဲ့ဆိုတော့အာမဟုတ်ဘူးတို့က2ယောက်လိုက်မှာဗာလဲဘယ်တော့မှမခွဲဘူးတို့ကဆွေတော်ရွက်လို့အဲ့လိုဆိုတော့မလိုက်နိုင်ဘူးဆိုတော့ဗာလဲနေခဲ့နောက်တယောက်သူတို့2ယောက်ရဲ့နောက်ကလူလာဘယ်သူလဲဆိုတော့ဘဝင်သူတို့2ယောက်နောက်မှာတန်းစီနေတာဘယ်လိုရှိလဲဆိုတော့ဘဝင်နေရှိဘဝင်တွေကတယောက်လာဆို18ယောက်နဲ့တက်သွားဘာလို့မဟန္တာယုံဝိရိမှာတရားယုံမကြနိုင်တော့တာလေဗျာလို့ဆိုတော့ဘာလဲတရားယုံနှစ်ကြိမ်ဖြစ်ခြင်းကမလောက်တော့ဘူးရုပ်သက်တမ်းမရှိတော့ဘူးနားလားဒါကြောင့်မလို့တရားယုံမကြတော့တာဒါလိုလေးပဲအဓိပ္ပာယ်ကဒါပဲအဲ့ဒါကိုကြက်နေအောင်ဘာမန္တဝိရိ၌တရားယုံနှစ်ကြိမ်ဖြစ်ခြင်းကမလောက်တော့ဘာလဲတရားယုံမကြတော့ပါ
တင်းကျက်နေဖို့လိုသလားနော်သူအဓိပ္ပာယ်လေးသိရင်လေသိရင်ဩဒါတရားနှစ်ကြိမ်မဖြစ်တော့ဘူးဒါကြောင့်မလို့တရားရောတစ်ကြိမ်လည်းဖြစ်တာမရှိဘူးဆိုတော့သူတို့မကြတော့ဘူးလိုတဲ့တစ်ချက်ကိုဘယ်ကဆွဲယူလိုက်လဲသူတို့နှစ်ယောက်ကမလိုက်ဘူးတဲ့နောက်ကတစ်ယောက်လာဆိုတော့နောက်ကတန်းစီနေတာဘယ်လိုရှိလဲဘဝင်ကြီးရဲ့တစ်ယောက်ခေါ်ပါဘုန်းကြီးအဲ့ဒီတက်လီကတက်သွားတော့ဒါလည်းကဲနောက်တစ်ခါအတိဒဝင်3ချိန်ကြာတယ်ဆိုတာရှိတယ်မန္တန်ရော2ဝီထိရှိတယ်အတိဒဝင်2ချိန်ကြာတာရဲ့အတိဒဝင်3ချိန်ကြာတာရဲ့ရှိတဲ့ခါကျတော့အတိဒဝင်3ချိန်လက်ချိုးတာဝင်ငါဆလနာဝင်ကိုပြည့်စေတာပြင်စားရဝဇ္ဇာသကုဝိညာဉ်သံပရိစ္ဆိုင်သန္တိရဏဘုဒ္ဓတဆေဇောခုနှစ်ရင်ကျရင်ကွတ္တိပဲကွတ္တိဖြစ်သွားရင်တော့ရက်ပြီကွတ္တိဖြစ်ရင်တော့မန္တဝိထိရက်ပြီဇောခုနှစ်ချိန်မှာ18ချက်ကွတ္တိဖြစ်သွားတယ်ဟုတ်နော်ဒါအဲ့ဒါဆိုရင်တော့သူဝိထိအဆုံးသတ်သွား2ချိန်ပဲမန္တယုံ2ချိန်ဗာလဲ2ဝိထိပဲဖြစ်တယ်နော်မန္တယုံဗာလဲ2ဝိထိဖြစ်တယ်အတိမန္တယုံက1ဝိထိမန္တယုံက2ဝိထိအဲ့ဒါကိုပဲအတိမဟံတစ်ချက်လုံးမဟံနှစ်3သာအတိမဟံတစ်ချက်လုံးမဟံနှစ်3သာဒီလိုပြောတာမလားအဲ့ဒါအတိတ်ပဲတီကာကျော်ကအဲ့ဒါလေးတွေကိုလိုက်ဆန်းစစ်ပြီးတော့ပြောတာလေဘာလို့တရားအောင်မဖြစ်တော့တာလဲတရားအောင်2ချိန်ဖြစ်ဖို့ကဘာလဲမကြံတော့တာဟုတ်နော်ဒါ3ချိန်အတိရဝင်3ချိန်မြောက်ကြတော့ဇော9ချိန်နဲ့ကွက်တိဖြစ်သွားပြီဒီတဲ့လာဖြစ်တဲ့ဆက်မရှိတော့ဘူး4ချိန်နဲ့လာပြီးတော့ဖြစ်လို့မရတော့ဘူးမဟန္တာယုံမှာအဲ့တော့ဇောမှာပဲဝိရိစိတ်အဆုံးသတ်လို့ဘာဝါဒသဝနာဝါဒလို့ခေါ်ပါတယ်ဒါလေးတွေပဲเนาะဒါနောက်တဲ့ဘာလို့သဝနာဝါဒလို့ခေါ်လာလဲဆိုတော့ဝိရိစိတ်ကဇောမှာအဆုံးသတ်သွားလို့သဝနာဝါဒလို့ခေါ်တာပါဘာလို့တရားမကြတော့တာလဲတရား2ချိန်ဖြစ်ဖို့ကမလောက်တော့ဘူးတရားရော1ချိန်လဲဖြစ်တာမရှိဘူးဆိုတဲ့အနေနဲ့မလောက်တော့ဘူးမကြံတော့ဘူးဒါကြောင့်မလို့မဖြစ်တော့တာကဲပရိဒါယုံသွားပါပြီတဲ့ပရိဒါယုံကြတော့ပရိဒါယုံက6ဝီထိတောင်ရှိတယ်4ကအစ9တိုင်ကြလွန်ကပရိဒါဟာဘယ်နဲ့လဲအဲ့ဒါဟိုမှာ10ပဲရှိနေဒီနေ့3 4အဲ့ဒါ9ချိန်အပေါ်တင်ရမှာနော်အပေါ်ထည့်ရမှာဘာလို့သူကအဲ့ဒါဟိုတင်းဖြစ်သွားတာလဲအဲ့ဒါကိုတည်တည်ချာချာမကြည့်လိုက်ဘူး4ကအစ9တိုင်ကြနော်လွန်ကပရိဒါ4ကအစ9တိုင်ကြလွန်ကပရိဒါအဲ့ဒါဒီနေ့3 4 5 6အောက်ကတော့မှန်နေသလိုပဲဟိုက15ဖြစ်ရမှာနော်အဲ့ဒါဟုတ်ပြီဒါရိုက်တဲ့ကြောင်းသားလွဲသွားနော်လွဲသွားတော့အဲ့ဒီမှာဦးဇင်းတို့ကတစ်ခုထည့်ရမယ်ဗာထည့်ရမလဲဆိုတော့အပေါ်မှာ6ချိန်တိရဝင်6ချိန်ဝင်ငါဆလနာဝင်ကုပစ္စည်းရာပြင်စရတာဝဇံသကုဝိညာဉ်တံပိစံတန်ဒီရနာဟိုထော2ချိန်ဘာနဲ့လောက်ရမလဲဟိုထော2ချိန်နဲ့သွားအောင်နော်ဟိုထော2ချိန်နဲ့ပြင်းနဲ့ဘယ်လိုဖြစ်သွားလဲမသိဘူးနော်အဲ့ဒါပဲတကြောင်ပြောက်သွားနော်ဘယ်မှာသွားရရမလဲဟိုထော2ချိန်မှရရမှာနော်ဘဝင်မှာပါဟုတ်လားမြင်လားလိုနေတာကိုလည်းလိုနေမှန်းသိရမယ်နော်ပိုနေရင်လည်းပိုနေမှန်းတယ်လိုနေပိုနေတာတွေကိုသိရမယ်လေအဲ့ဒါကတော့ဘာလဲဆိုသူကလည်းပဲပိုနေရင်သာမသိတာတဲ့လိုနေရင်ဘာဖြစ်တယ်အဲ့ဒါလည်းလာသေးဒါမဲ့ဒီမှာတော့ပိုနေတာလည်းသိရမယ်လိုနေတာလည်းသိရမယ်ဗျာနော်ဒါဟောပြတော့ဟိုထော2ချိန်မှာပါလေအဆုံးသတ်နော်အဆုံးသတ်မယ်ဆိုတော့ကဲအတိဒဝင်4ချိန်နဲ့တွေ့ကြည့်အတိဒဝင်4ချိန်လက်ချိုးထားဝင်ငါဆလနာဝင်ဝိပစ္စေတာပြင်စားရဝဇ္ဇသကုဝိညာဉ်တံပရိစ္ဆတန်ဒီရဏဟိုထော2ချိန်ဟိုထော2ချိန်ဆိုတာဘယ်လောက်ရပါ යි လဲဘယ်လောက်ဖြစ်သွားလဲစနစ်ဖြစ်သွားပြီဗျဘယ်လောက်ဖြစ်သွားလဲအတိဒဘဝင်4ချိန်ဟုတ်နော်ပြန်ချိုးထားတော့အတိဒဝင်4ချိန်ဝင်ငါဆလနာဝင်ဝိပစ္စေတာသရဝဇ္ဇံသကုဝိညာဉ်သံပရိစ္ဆိုင်တန်ဒီရဏဟိုထော2ချိန်ဘယ်လောက်လဲစနစ်ဆိုတဲ့အခါကျတော့စနစ်ဇော9ချိန်ကြာလိုက်ရင်ဘယ်လောက်ဖြစ်သွားမလဲကျော်သွားပြီလားဇ
Gió con này gì gió con này gì quên này đi là gió con này gì quên này là ở yếu tệ chuyên chẳng gì đi là rất nhiều dòng này rất còn rồi yếu tệ cái gì rồi để cho mình lúc tu lễ về bảo là gió phi phụ mà chẳng nói gì hậu đó này gì mà để gì mà tham gì hậu đó để gì mà tham vì gió con này gì làm này hậu đó để gì rồi sát đi gió con này gì này rồi sát chỉ biết nói gì ấy đi đó hậu đó cả gió mấy nhà đấy hòa ra mà rồi nó chỉ biết bây giờ cái lúc nào đã bị đâu bao giờ gió rồi mấy nhà sao ở đó ngáp trên này đó là ngáp xoắn này đó là lốp bị lại mình ngáp bên trên thì ngáp nó trên东西偏này nó trên nó bị lại mình rồi nó đùa cái lúc nào đã xoắn này gió mấy nhà đó hòa ra mà hậu đó nó trên phía lên phía ra chỉ vào đây này rồi ở đó hậu đó bên trên phía bên lại nó trên phía bên lại gió lại nó trên bên nó gió nhà đấy hòa ra mà hậu đó vào lại trên bên gió mấy nhà đấy đôi trong lúc đó nó trên phía bên ra sân này phía này ra nó gió nhà đấy hòa ra mà rồi trên bên ở đó cái đa số thì nó mình nó gió cả lệ về con này giao lâu mình nó mà bài mình nó mà lại phụ đại lý cả mà cũng nào nó à đồ con này giao lâu thì đấy con này giao lâu thì đấy lại mày đua sát đi giao phiền gì mau sát này cả hồi đến giờ mà gió mấy giờ mà đua bà lại nó chìm phiền gì nó à ở đó mình nó sao lại này rồi đua con này giao ô su thì đồ ô su à mà quay đồ gru à nó mà quay đồ đó là đấy ấy đấy đồ chập đeo quay rồi mà phi đồ con này đấy đại lý cái này quay lại đó luôn mới nhau ở đó đồ bao nhiêu lại mà phi mà rồi ở đó này mà lại u bao giờ nào đó ở đây này ô tô à cái gió mấy nó đồ này chìm phi về lại đó bên này phi đó sân này phi đó là bao lâu ngã lù rồi cái nào thật đơn xin đi để bảo lại ngã nhau là ở đây lại đó ở đó bây giờ yêu mà bà lu gió mấy ra lấy bia lu mấy đấy khai ra gió phía phụ bà lấy mà chân nó vì mà lâu đôi vì ô tô nó trên đông gì mấy phía bà đấy thôi lại đại lý đi tu đi về đi đại lý đi về ở đó lại bị đó xin này đâu nó ở đó ô tô mà xuống tới đây bảo vào đó ô tô bên nào vào đó nói được cái đó để trên show đó là bao nhiêu đi ra vùng nhà 5 trên số vùng nhà bảo là 4 trên đi ra vùng nhà 6 trên số vùng nhà 3 trên đi ra vùng nhà 9 trên sốရင်vùng nhà 2 trên đi ra vùng nhà 8 trên sốရင်vùng nhà 1 trên đi ra vùng nhà 9 trênကြတော့vùng nhà မလာတော့ဘူးတော့2trênမှာ18ချက်ပြည့်သွားပါပြီအဲ့ဒီတခုอ่ะเนาะအပေါ်မှာအဲ့ဒါလေးကျန်သွားပါတယ်ကိုကအပေါ်တင်ရမှာဖြစ်ပါတယ်နော်10 အာရိ15ထိလွန်တိပရိဒါ10 အာရိ15ထိလွန်တိပရိဒါเนาะအဲ့ဒါလေးမှတ်ထားပေါ့ဗျာအတိမဟံတစ်ချက်လွန်ဘာလဲအတိမဟံတစ်ချက်လွန်ဒီတာဝင်တစ်ချက်ပဲအတိမဟံတစ်ချက်လွန်မဟံနှစ်3သာမဟံနှစ်3သာလေးကအစကိုတိုင်ကြလွန်ကပရိဒါ10 အာဒီဆိုတာ10အစယူပေါ့နော်15ထိလွန်တိပရိဒါ10 အာဒီ15ထိလွန်တိပရိဒါအဲ့ဒါ10ကနေစမယ်ဟိဒီပရိဒါယုံကဘယ်ကနေစမလဲ10ကနေအတိဒဝင်10ချိန်ဟုတ်ပြီနော်အတိဒဝင်ပါလေ10ချိန်ဝင်ကဆလနာတစ်ချိန်ပဲထားအောင်မယ်နေကိုအတိဒဝင်ပါလေ10ချိန်ဝင်ကဆလနာတစ်ချိန်ဆိုတော့ဘယ်လောက်ရပါလဲ17ဟုတ်ပြီနော်ဝင်ကူပစ္စည်းရစနစ်ဝင်ကူပစ္စည်းရဆိုဘယ်လောက်ပြည့်သွားလဲစနစ်ရသွားပြီနောက်တစ်ခါပြင်စရတာဝဇံ73သကုဝိညာဉ်14တံပရိဆိုင်တန်ဒီရဏကြတော့16ဖြစ်နေနော်10ကနေစမှာ
နော်10ကနေစတန်ဟုတ်ထောတန်ဒီရဏဟုတ်ထောဘယ်လောက်ရပါလဲဟုတ်ထောကဇောမရသောဝါရမှာဟုတ်ထောကအနည်းဆုံး2ချိန်ဖြစ်ရတယ်နော်ဇောမရသောဝါရမှာဇောတော့ကဗာလေ2ချိန်ဖြစ်လိဖြစ်တာရှိတဲ့အတွက်ဟုတ်ထော2ချိန်ထည့်လိုက်ရင်18ဖြစ်သွားပြီအဲ့တော့ဟုတ်ထော2ချိန်ဖြစ်လောက်အောင်ဝီထိစိတ်အကျွင်းကြံရှိသေးလားရုပ်သက်အကျွင်းကြံရှိသေးလားဆိုတော့မရှိတော့ဟုတ်ပြီနော်အဲ့တော့ဟုတ်ထော2ချိန်ဖြစ်လောက်အောင်ရုပ်သက်ပါလဲအကျွင်းကြံမရှိတော့၍ဟုတ်ထောမဖြစ်တော့ဘူးဟုတ်ထောမဖြစ်တော့လို့ရှိရင်အဲ့ဒီမှာ तू ကဘာလဲဆိုတော့ကြံတဲ့တန်တိရဏတို့တံပရိစ္ဆိုင်တို့ဘာလဲသက္ခုဝိညာဉ်တို့ပြင်စဒွါရာဝိဇံတို့ဘဝင်ကုပစ္စီတာတို့ဟာမဖြစ်တော့ဘူးဘာလို့ဘုဒ္ဓနှစ်ကြိမ်မဖြစ်တော့တာနဲ့ရှိရတံပရိစ္ဆန်တန်တိရဏတွေကမဖြစ်တော့တာလေလို့ဆိုရင်ဘဝင်မပြတ်တော့တဲ့အတွက်ဗာလဲမဖြစ်တော့တာနော်ဘဝင်မပြတ်တော့တဲ့အတွက်မဖြစ်တော့တာဘဝင်ပြတ်နိုင်လောက်အောင်ဗာလဲမရှိတော့တာဘဝင်ပြတ်နိုင်ရင်တော့ဝုတ်ထောထိရောက်သွားတာကြီးပဲဘယ်ထိရောက်သွားလဲဟုတ်ထောထိတော့အနည်းဆုံးရောက်သွားတယ်သူကဟုတ်ထောမရတဲ့ခါကျတော့ကြံတဲ့ဂျာကစိတ်တရားဖြစ်ရိုးထုံးစံပါလဲမရှိတော့ဘူးဒါကြောင့်မလို့သူလည်းပဲဟုတ်ထောလို့ပဲဇောမရသောဝါရမှာ2ကြိမ်ဖြစ်ပြီးသလိုဘဝင်မပြတ်တော့တဲ့အခါမှာဘဝင်ကဆလနာလေးကဘယ်နှကြိမ်ဖြစ်ပြီးရလဲ2ကြိမ်ဖြစ်ပြီးတယ်ဘယ်နှကြိမ်ဖြစ်ပြီးလဲ2ကြိမ်ဖြစ်ပြီးတယ်2ကြိမ်ဖြစ်ပြီးတဲ့အခါကျတော့အတ္တိဘဝင်10ကြိမ်ဘဝင်ကဆလနာပါလဲ2ကြိမ်ဘဝင်က5ကြိမ်ဖြစ်ရမယ်ဘဝင်ကဘယ်နှကြိမ်ဖြစ်ရမလဲ5ကြိမ်ဖြစ်ရမယ်ဘဝင်ကဘာလဲ5ကြိမ်ဖြစ်ရတော့မယ်အဲ့ဒါတော့သူကဟိုရင်းနေဟောစားနည်းနည်းလေးရောသွားတော့နော်ဘဝင်ဘယ်နှကြိမ်ဖြစ်ရမလဲ5ကြိမ်အဲ့ဒါဆို18ကြိမ်ဖြစ်ပြီးနောက်က17ကြရင်17ရဲ့ဘဝင်2ကြိမ်ဆိုရင်ဘဝင်က4ကြိမ်ထည့်ရမယ်ဟုတ်နော်4ကြိမ်ထည့်ရမယ်73ကြတော့ဘဝင်ကဗာလဲဘဝင်ကဇလနာ2ကြိမ်နဲ့ဆိုရင်15နောက်ထပ်ဘဝင်2ကြိမ်ထည့်14ကြတော့ဘဝင်1ကြိမ်ပဲထည့်ရမယ်15ကြတော့ဘဝင်ထည့်ကြမလို့တော့ဘဝင်ကဇလနာ2ကြိမ်နဲ့16ပြည့်သွားမယ်နားတာ15ထိရောက်နော်15ထိရောက်15ကြတော့ဘဝင်ကဇလနာ2ကြိမ်နဲ့ပြည့်သွားပြီဘဝင်လာကြမလို့တော့အတိပရိဒါယုံဗာလဲ6ဝီထိနော်ဗာလဲအတိပရိဒါယုံ6ဝီထိဟုတ်ပြီနော်အဲ့တော့ဘာလို့အဲ့ဒီကြတော့ဗာလဲမောဂဝါဒဆိုဝီထိစိတ်မှအချီးနှီးဖြစ်ပြီဘာဖြစ်ပြီလဲဝီထိစိတ်မှအချီးနှီးဖြစ်ပြီဘဝင်အောင်မပြတ်တော့နော်ဝီထိစိတ်မှအချီးနှီးဖြစ်ဘဝင်နေကြီးပဲဖြစ်တယ်ဘဝင်နေမှန်သမျှဘယ်အောင်ပြုတဲ့လေအောက်မှာရေးထားတယ်ကံကမ္မနမိတ်ဂရိနမိတ်3ပါးကိုအောင်ပြုတယ်ဘဝင်ဆိုရင်တော့အဲ့ဒီတိုင်းနော်အဲ့ဒီမှာဘာလို့မောဂဝါဒမောဂဆိုအချီးနှီးဘာလဲအချီးနှီးဘာမှအချီးနှီးတာဝီထိစိတ်မှအချီးနှီးဖြစ်တာကိုမောဂဝါဒလို့ခေါ်တယ်အချီးနှီးရဲ့မြတ်စွာဘုရားကယဟန်တွေကိုသုံးတယ်ဗျမောဂပုရိသအချီးနှီးသောယောက်ျားနော်ဗာလဲမောဂပုရိသအချီးနှီးသောယောက်ျားမြတ်စွာဘုရားအဲ့လိုခေါ်လိုက်လို့ရှိရင်တော်တော်နစ်နာတော့နော်မက်ဖို့မှာအချီးနှီးဖြစ်တဲ့ယောက်ျားမောဂပုရိသစာရမှာအဲ့လိုမောဂပုရိသခေါ်ခံရတယ်ဆိုတာရှိပါတယ်နော်အဲ့ဒါရှိတော့တချို့ကမောဂပုရိသလို့မြတ်စွာဘုရားခေါ်လိုက်ရင်အဲ့လူကတစ်သက်လုံးမက်ဖို့မရတော့ဘူးလို့ဒီလိုတချို့ကပြောတယ်မဟုတ်ပါဘူးမိဘတွေတခါလေကြတော့အလကသုံးမရတဲ့ကောင်ကိုသားသမီးပြောအမေဒီလူကနောက်ကြတော့သုံးရသွားတာရှိတယ်အမေနော်အခုသုံးမရပြီမလေနောက်ကြတော့သုံးရသွားတာလည်းရှိသေးတယ်အခုသုံးရနေတဲ့လူကနောက်ကြပါလဲသုံးမကြတာလည်းရှိတာနော်အဲ့ဒါလေးတော့မြတ်စွာဘုရားမောဂပရိသခေါ်တဲ့နေရာမှာတော့
ပရမပါရာဇိကဆိုတဲ့နော်ဒါပရမပါရာဇိကကိုကျွလွန်တဲ့အရှင်သူတွေကိုလည်းမောဂဗုဒ္ဓတာလို့ခေါ်ပါတယ်အရှင်သူတွေကတော့မဖို့ရတယ်လို့မပါဘူးနော်အဲ့ဒါသူမှာကုက္ကုဆနှိမ့်ဆက်တစ်ကုံတယ်လှုပ်တဲ့အရှင်ဓနိယအရှင်ဓနိယဘာလို့ဘလို့တစ်လှုပ်လဲဆိုတဲ့အခါကျတော့ तू ကဘယင်ကဗိမိသာရမင်းကအရှင်ဘုရားတို့တောเจ้าလေးပါလိတောရဆောက်တည်တဲ့ကိုယ်တော်ဒီတောเจ้าလေးပါလိဆောက်ချင်လို့ရှိရင်ကိုယ့်အကိုတောထဲမှာပါလေတစ်ဝါးလေးတွေကိုယ့်အကိုခုတ်ပြီးတော့ပါလေကိုယ့်အကိုသုံးညာလို့ဒီလိုခွင့်ပြုထားတာရှိတယ်ဒါတောเจ้าလေးဆောက်ဖို့တစ်ဝါးလိုအပ်တယ်လို့ကိုယ့်အကိုအသုံးပြုကြဆိုတော့ तू ကဘယ်ဟုတ်မလဲတစ်တီကားတဲ့တကယ်ကိုကားတဲ့အကောင်းစားတစ်ပင်တွေကိုလိုက်လဲပြီးတော့ तू ကနော်အဲ့ဒါအရှင်တဏိယယူတာဗျနော်အဲ့ဒါယူတဲ့အခါကျတော့ဟာဒီမှာရှင်တဏိယတစ်တီဒီလိုယူတယ်ဘာလို့လဲဆိုတော့ဟာဘယင်းကြီးပဲခွင့်ပြုထားတာလေဟဲ့လားတစ်လူအပ်တယ်လို့ဗာလဲအသုံးပြုနိုင်တယ်ဆိုဟာမဟုတ်ဘူးတောเจ้าလေးပါလေကိုယ့်အကိုစောင့်နေတဲ့အတွက်ဒုက္ခမရောက်အောင်လို့နော်အဲ့ဒါကိုယ့်အကိုတစ်ဝါခုတ်ပြီးတော့ဗာလဲဆောက်လို့ရတယ်နေလို့ရတယ်ဘယင်းခွင့်ပြုထားတာသူကမဟုတ်တကယ်ကိုကျွန်းမင်းကြီးနေလိုက်လဲတာပေါ့ဗျာထားပါတော့တကယ်အကောင်းစားကျွန်းတော်တွေကလိုက်လဲပြီးတော့သူကယူတာနော်အဲ့ဒါယူတဲ့အခါကျတော့မှသူ့ကိုတစ်ကုံတယ်ကြီးပါကြီးညာကြီးနဲ့ဝိုင်းပြီးတော့နော်အဲ့ဒါကဲ့ရဲ့ကြပြီးကြသူကနောက်တော့တရားရသွားတယ်ဗျာသူ့မောဂဗုဒ္ဓလို့မြတ်စွာဘုရားခေါ်တာပဲသို့တော့သူကနောက်ပိုင်းတရားရတယ်နော်မောဂဗုဒ္ဓအခေါ်ခံရတိုင်းတရားမရတာမဟုတ်ပါဘူးနော်ဒီထားပါတော့ဒီမဲ့တော့မောဂဝါဒဆိုတာဝီရိစိတ်မှဗာလဲအချီးနှီးဖြစ်တဲ့ပါဝါဒဘာလို့ဝီထိစိတ်မဖြစ်ဘဲနဲ့အတိပရိဒါယံဝီထိလို့ခေါ်တာလေဟောဒါမေးခွန်းဒီကာကျောကဒါလာတာပေါ့ဗျာနားရိုးရိုးပိုင်းမှာတော့ဒါတွေမလာဘူးပေါ့ဒီကာကျောကတော့အတိပရိဒါယံဝီထိမှာဘဝင်တော့မပြတ်ဘူးဝီထိစိတ်လုံးဝမဖြစ်ဘဲနဲ့အတိပရိဒါယံဝီထိလို့ဘာလို့ခေါ်ရတာလဲတဲ့အဲ့ဒါတခါတည်းထည့်လိုက်ပါလေဗျာသူ့အကွက်လေးထဲမှာပဲအာယုန်နဲ့ပဒါရတွေဗာလေထိကြိုက်တယ်တဲ့အဲ့လိုထိကြိုက်တဲ့အခါမှာဝီထိစိတ်မဖြစ်ပြီမဲ့ဘဝင်လေးရတော့ဗာလေလှုပ်သွားတယ်အဲ့လိုဘဝင်လှုပ်ခြင်းကိုအစွဲပြီးဝီထိမဖြစ်ဘဲနဲ့ဝီထိလို့ခေါ်လိုက်တာပါဗျာတဲ့ဘဝင်တော့မပြတ်ဘူးပေါ့တဲ့ဒါပေမဲ့ဘဝင်လေးတော့ဗာလေထိကြိုက်မှုကြောင့်လှုပ်ခတ်သွားတယ်အမေဒီခါကျတော့လူတွေပြောတယ်မို့လားအေးဘာမှတော့စိတ်တော့ဟောတယ်မဖြစ်ပါဘူးဒါပေမဲ့နည်းနည်းတော့လှိုင်းလေးထသွားတာပေါ့လေအမေဒီလိုပြောတာရှိလားတဲဟုတ်ပါလားတဲသဘောပေါက်ပါဘာတော့ထူးခြားတော့မဖြစ်ပါဘူးဒါပေမဲ့ဗာလေနည်းနည်းတော့လှိုင်းလေးတော့ထသွားတာပေါ့နော်လှိုင်းတော့ဒီမဲ့လဲဘဝင်လေးတော့ဗာလဲလှုပ်ခတ်သွားတယ်ဝီရိစိတ်ဖြစ်တဲ့ထိအောင်တော့ဗာလဲမရောက်ဘူးသို့တော့လှိုင်းထသွားတာလေးဗာလဲဆိုတော့အာယုန်နဲ့ပဒါရတွေထိခိုက်မှုကြောင့်ဘဝင်လှုပ်ခတ်သွားခြင်းကိုအစွဲပြုပြီးတော့ဝီထိမဟုတ်တော့လဲဝီထိလို့ခေါ်တာပါဒါအဓိပ္ပာယ်ပဲအကျဉ်းချုပ်ကတော့အပြည့်စုံကတော့စာအုပ်ထဲမှာရှိတယ်နော်အပြည့်စုံကတော့စာအုပ်ထဲမှာဖတ်ဘာလဲဘာလို့ဝီထိစိတ်မဖြစ်ပဲဝီထိလို့အတိပရိဒါယုံဝီထိလို့သုံးရတာလဲဘာလဲအာယုန်နဲ့ပဇာရတွေထိခိုက်တယ်အဲ့အခါမှာဘဝင်လှုပ်သွားတယ်ဘဝင်လှုပ်ခြင်းကိုပဲအစွဲပြုပြီးတော့ဝီထိစိတ်မဖြစ်ပြီမဲ့ဝီထိစိတ်လို့ခေါ်တာပါဗျာတဲ့ဘာမှတော့ကျိုးသက်ရောက်မှုတော့မရှိဘူးဒါပေမဲ့လှုပ်တော့ပါလေလှုပ်ခတ်သွားတယ်နည်းနည်းတော့လှုပ်ခတ်သွားတာပေါ့နည်းနည်းတော့လှိုင်းလေးထသွားတာပေါ့နော်ဒီလိုလေးယူနေပြတယ်အဲ့ဒါအဲ့ဒီအဓိပ္ပာယ်ပါပဲဗျာဘာလို့ဝီထိစိတ်မဖြစ်တော့တာလဲဆိုတော့ဘုထောနှစ်ကြိမ်ဖြစ်လောက်အောင်ရုပ်သက်မကြံတော့လို့ဒီဝီထိကဘယ်ဒီအချိန်မှာဖြစ်တတ်တာလဲဆိုရင်တော့မွေးကာစကလေးလေးများမှာဒီဝီထိမျိုးဖြစ်တတ်ပါတယ်ဘယ်လိုပုဂ္ဂိုလ်မျိုးမှာဖြစ်တယ်လဲဝေကာစကလေးမျိုးမှာဒီဝီထိတွေအချိန်ချင်းဖြစ်ပါတယ်တဲ့ဟုတ်နော်လားဒီဥစ္စာနဲ့ပတ်သက်လို့ဒီချုပ်လေးရတာဒါလေးမှတ်ထားတာပေါ့ဗျာအပြည့်စုံကတော့ဘယ်မှာရှိသလဲဆိုတော့စာမျက်နှာဝရင်းမှာရှိပါတယ်နော်အဲ့ဒီမှာရှိတယ်ဗျာမလီဘယ်ကိုကြော်ချလိုက်တာလဲနော်အဲ့မှာဗျာစာမျက်နှာ180မှာကြည့်ပါလားဗျာပရိဒါဝီထိ၌ဗာလေဇောမရခြင်းတွေ့လားဘုထောနှစ်ကြိမ်ဖြစ်ရခြင်းဒါတွေမရဘူးလားရသွားပြီနော်တရားယုံမဟာန္တာယုံဝီထိ၌တရားယုံမဖြစ်ကြောင်း189မှာတွေ့လားအဲ့ဒါတွေအကုန်လုံးနားလဲသွားပြီနော်ဒါကြည့်လိုက်ဗာလေမဟာန္တာယုံဝီထိ၌တ
Terayo Mapichi Jong, Balule. Terayo Najim Chila, Yoda, Jin Jamashiro, Horana, and Avesaro, Nizumba. Terayo the Jin Majaula Zurole, Terayo the Jin Jayu Tumzan, Mashiva, Nara, Elefide. Oh, another guy. Samian Nadia, she said, my bed, do you know? Now the car, the she said, name a G. No, Emma. Palo di Brea, college, auto safety down, Ballet, Malaudi, the Nada. Longishi, the Tenino, the Nido, Chuchi, the Wachoka, Nido, Ayoni, Dibre, Dayo, Mibadi, to Danley Library. We did say Pichim Machiro Baba, Dibre, Dayo, Witty, Kosuya, Jinja, Balu, Witty, Lukonale, Nana, Choka Gunabale, Ayonabada, Tika, de Jam, but when look at you, Jam, you be Swabido, we did say Mobi, we did say look over the Acholi, a piece on Pajimes, no, DVD, a bit than a mapile. We got a lady, my pibare. Took a lady to Neru, we got a few Lundia, Anedo, Jambadarani, Ion Tigadole, Pinsadora, Wizan, Sado, we did say Mepi Buye, Ion Lodi, Diamond, Chodajago, we did say Mepi Chodajabare, Todo Piedole, Ion name, Badarari, Tigai Mucha, Owenoi, Lojamu, Swabi, we did say Mepi Dole, we did Yado, doing Kosoyali. Like both and young, Piang Lap, Piang Lamp, and the Nara as a rock. Locamuli, Jom, you are not a Horiera. Mamma Vito, but line lady to town already, not. Palubo, when my Biada lady, the Lulamila Lucy. Palubo, when my Biada lady. We did say Mafilu. No, we did say Pichimishu, Bohemia and Mocha Bapia, we did say Pia. We did say Pia and Mocha Ballet, Bohemia, that Bian Lame, nada. Naragazamian, the ashes of Donaria, Luliva, Ibreda, within night. We did say maybe Boena Judge in Lono opposed to having a long having Zedana connection that Jinshi are you hold on the J. Don't Jane pitching a Malaudo, John, we did say Family, Dari Yavi, Bama Makel, not I mean. No? Dari Kadalai. Guna Horeno within a Biamiro, Ziali or the Chapiano, Tapianzara, Sagura, Sangawi Shiva. Tablale, Sangawi. Dimandayo Dawiti, Mahandayo Nawiti, Redayo Chawi, Adibredayo Chawi, Adimhan the Chelon, Mahanidonga, Liga Sa, Kudaja, Longa, Bareda, the say Adi Sangati, Lundi, Bareda, Dave. Pelai, Riberi Kella. Okay, bound to Ali, you have Malaudo to be down, not. Kedazura Era Uzeno, Titamabe, Kunaziamabe, Chilushi. Did I when us and Nabungu be see Daga, Boeing and Bimbo, we hear by a ballet, Benzara, with Zaku, Dambreza, and Danina, Old Talk, Kunache, Darayo, Nache. Todo, with an oga. So con a Jesu Mazo, look at the Kuba you let on me. Paluba, Namadicureo, the Curia con a Jim now. The Rayo and the Jim Meluva, the Rayo, the Cureva you, Namadicureva you. Let you raise them up. Yanzara was an te Sakuini, Andezan, Nandirana, Oto, Maga, Majang Yava. So Namadicura you Mazo. Terayo and Namerica, you met Rayo, Penamudia. Now we did a change of your Konamu Shiva. Change of your brother, Konamu. Now a change of she. Now we did a change of your Konamu.
စိတ်တုပ်ပတ်အားဖြင့်မကျင်းမကျင်ပြောပါလို့ပြောတယ်စိတ်တုပ်ပတ်ကြတော့ဇောမှာ9ကြိမ်ဖြစ်သွားတယ်တရားရော2ကြိမ်တော့ဇော9ကြိမ်ဆိုတော့တစ်ကြိမ်ကိုစိတ်တုပ်ပတ်တစ်ခုပေါ့အဲ့ဒါကိုစိတ်တုပ်ပတ်အားဖြင့်ဝါမကျင်းမကျင်နီးအားဖြင့်နော်ဒီလိုပြောတယ်အဲ့ဒါဆိုရင်တော့ဘယ်နှကြိမ်ဖြစ်သွားအောင်14ဖြစ်သွားဇော9ကြိမ်တရားရော2ကြိမ်ဆိုတော့14အချင်းချုပ်ပြောပါဆိုရင်9နာမည်လေးတွေပဲပြောတယ်အချင်းချုပ်ကနာမည်မြတာပြောတယ်အချင်းချုပ်ပြော9စိတ်တုပ်ပတ်အားဖြင့်မကျင်းမကျင်ပြောပါဆိုရင်14အကျေတဝင့်ပြောစမ်းပါဗျာလို့ပြောရင်50မလေးနဲ့哦ပြင်စားရဝဇန်1သက္ကုဝိညာဉ်2တမ္ပရိဇိုင်း2သန္တိရဏ3 8ဘုဒ္ဓ9ကာမဇုံ29ကာမဇုံကဘယ်လောက်လဲ20နဲ့9နဲ့29နဲ့ပေါင်း38တရားယုံကြတော့တန်တိရဏ3ပါးပါသွားပြီဖြစ်တဲ့အတွက်ငါဤဘက်စိတ်10ပါးဒါဆိုရင်ဘယ်လောက်ဖြစ်သွားလဲ46ဒါအကျေအားဖြင့်စိတ်ရှိသမျှပြောလိုက်တော့ဗျာဆိုတော့ဩဇောကကာမဇောလီဒါကာမဇောဝိဓိဘာဝိဓိလဲကာမဇောဝိဓိဆိုတော့ကာမဇောက29တရားယုံကမဟာဤဘက်စိတ်10ပါးပေါင်းလိုက်တော့46ခွန်14 46ခွန်ကအကျဉ်းချုပ်ပြောတာ14ကမကျင်းမကျယ်ပြောတာတနည်းအားဖြင့်စိတ်တခဏအားဖြင့်ပြောတာနော်စိတ်တခဏအားဖြင့်ပြောတာအကျယ်တဝင့်ပြောပါဆိုတော့46ရှိအဲ့ဒါကိုပဲပြင်စားဒွါရာစက္ခုဒွါရာဝီထိ၌ဝီထိစိတ်ကိုအကျဉ်းချုပ်ပြောပါဆိုရင်9မကျင်းမကျယ်စိတ်တုပ်ပတ်အားဖြင့်ပြောပါဆိုရင်တော့14အကျယ်တဝင့်ပြောစမ်းပါဆိုရင်46ဟုတ်ရဲ့လား46အဲ့ဒါလေးကိုကြည့်ရအောင်ဗျာဟောအတိမန္တယုံမှာနော်ဦးဇင်းတို့ကဝိသိစိတ်ကိုအကျဉ်းပြောတော့ဘယ်လောက်လဲခွန်းစိတ်အကျဉ်းအားဖြင့်စိတ်တက်ပတ်အားဖြင့်အလယ်အလတ်ပြောတော့ရနိုင်သောစိတ်ပေါင်းအကျယ်တဝင့်ပြောတော့46တွေ့လိုက်ဒါလေးကောက်တတ်မလားရိုးရိုးပိုင်းဟာလီရိုးရိုးပိုင်းကနော်ရိုးရိုးပိုင်းသာကြည်လို့ရှိရင်တော့နော်အဲ့ဒါခွန်14 46ဒါပဲယုံမှလဲအတိမဟန္တာယမဟန္တာယုံကြတော့ဘယ်သူရော့သွားတရားယုံရော့သွားတရားယုံရော့သွားမယ်ဆိုတဲ့အခါကျတော့နာမည်တစ်ခုရော့သွားပြီမဟန္တာယုံမှာကျတော့ဝိသိစိတ်အကျဉ်းအပြင်ဘယ်လောက်ပဲရှိမလဲ6စိတ်အကျဉ်းရလဲတရား2ကြိမ်ရော့သွားတော့စနေဟိုမဲ့တရားယုံမှာဥပ္ပစိတ်10ပါးရော့သွားတော့46တရား10ပါးနှုတ်တော့38ဟဲ့လားဟုတ်ပြီနော်တရားယုံများတော့တရားယုံနာမည်တစ်ခုနှုတ်လိုက်တယ်လေခုနှစ်ထေရဘာနှုတ်လိုက်လဲ1ဘယ်လောက်ကျန်လဲ6တရား2ကြိမ်14တွေကတရား2ကြိမ်နှုတ်လိုက်တော့စနေ46တွေကတရားယုံမဟာဥပ္ပစိတ်10ပါးနှုတ်လိုက်တော့38ပရိဒ္ဓာယုံကြတော့ဇောလည်းမရတော့ဘူးတဲ့တရားယုံလည်းမရတော့ဘူးဇောလည်းမရတော့ဘူးဆိုတော့တရားယုံရောဇောဗာလေလျှော့လိုက်ပြီလျှော့လိုက်တော့ခုနှစ်ထဲက2မျိုးလျှော့လိုက်တော့5ဟောဇောကာမဇော29ပါးsorry ဗာလေဗာလေဇော9ကြိမ်ထနှုတ်စနစ်ထဲကဗာလေသူကဘာမရတော့ဘူးလဲဆိုတော့ဇောဘာမရတော့ဘူးဟုတ်တယ်နော်ဗာလေ6ခွန်း38မှန်လားနောက်တကပြိဋ္ဌာန်ကြတော့ဘာမရတော့လဲဇောဘာမရတော့ဇောမရတော့9ဟုတ်တယ်မလားဒါဇောတရာ2ခုနှုတ်လိုက်တော့9တွေက9ချန်တာပေါ့ဟိုကဘယ်လောက်ချန်တယ်လဲကြည့်အောင်စိတ်အကျဉ်းဟာပိဇာရဝဇံစက္ခုဝိညာဉ်တံပရိဆိုင်တန်ဒီရဏဘုထောက2ကြိမ်ဆိုတော့ဘာဖြစ်ရမလဲ6ဖြစ်ဘာလို့9ဖြစ်လဲ6ဖြစ်ရမှာနော်6ဖြစ်ရမှာပါနောက်တစ်ခါပရင်ကြတော့ဗာလေတဲ့9တဲ့9ဆိုတော့ပိဇာရဝဇံ1ခုစက္ခုဝိညာဉ်2ခုတံပရိဆိုင်က2ခုဆိုတော့ဘယ်လောက်ရပါလဲ5ခု
နာပြီးတော့ဗာလဲတဏိရဏက3ရှေ့ရဟုတ်ထောဟုတ်ထောဆိုတခုပဲရှိပါမှာလေစိတ်အနေနဲ့ရတော့တခုပဲရှိမှာဆိုဟုတ်ထောကိုသူရမှန်တယ်နော်ခုနှစ်က6ဖြစ်ရမှာနော်ခုနှစ်ကဗာလဲဆို6ဖြစ်ရအတိပရိဒယုံမှာကြတော့ဝိသိစိတ်အကျဉ်းအပြင်ပါရှိဘဝင်တော်မှမပြတ်တော့မရှိအဲ့တော့အကျဉ်းလည်းမရှိအလဲလည်းမရှိအကျယ်လည်းမရှိဘယ်နဲ့လဲโอเคလားဒါလေးတွေကယူပိုင်းရလीယူပိုင်းရဟာလေးတွေပါကဲကောင်းပါပြီတဲ့ဒီမှာခဏရထားအောင်ဘုရားသာသနာစီရန်တေတတုဘုရားသာသနာစီရန်တေတတုသာ